မင်္ဂလာပါဆရာမိုးတက်ဟန်ရဲ့ကန်းဂျီဘော်မှာကဖ်ကားဆိုတဲ့ဘာသာပြန်ဝုဒ္ဓရှည်ကိုအပိုင်းလိုက်ဖတ်ပြပေးနေတာအပိုင်းနှစ်တို့ရောက်ရှိလာပါပြီအခန်းတော့ကျွန်တော်နိုးလာတော့အာယုံတက်ချိန်ရောက်နေပြီလိုက်ကာကိုဖယ်ပြီးအပြင်ကမြင်ကွင်းကိုကြည့်လိုက်တယ်မိုးတိတ်သွားလို့ထင်တယ်အားလုံးဆူဆွတ်နေတယ်တိမ်တွေဟာအရှိတ်ကောင်းငင်ပေါ်မှာပြက်ပြက်ထင်ထင်လင်းလို့နေရဲ့အလင်းတွေနဲ့တခုချင်းစီပေါင်းခက်လို့ထားတယ်။ကောင်းကင်ဟာတမိနစ်လောက်နမိတ်မကောင်းတဲ့ပုံမျိုးကြီးဖြစ်သွားတယ်။တခုခုများဖြစ်တော်မလား။ကြည့်တဲ့တောင်းနဲ့ပဲစိုက်မာလိုက်မယ်။ဘတ်စကားဟာအဝေးပြေးလမ်းမကြီးအတိုင်းအရှိန်မှန်မှန်နဲ့ပြေးလွှားနေတယ်။တာယာတွေကတေးသွားတွေဆိုလို့အတန်လဲကျယ်မလား။တိုးလဲမသွား။အင်ဂျင်တန်လိုပဲ။မော်တာတန်ဟာတသမတ်ထဲနဲ့အပြောင်းလဲမရှိပဲကားပေါ်ကလူတွေကိုညှိငွေ့နေစေရဲ့အခြားခီးစွေတွေဟာသူတို့ရဲ့ထိုင်ခုံတွေပေါ်မှာနှိမ့်မြုပ်အိပ်စက်နေကြတယ်သူတို့ဘေးကလိုက်ကာတွေကိုဆွဲချထားကြတယ်ကားမောင်းသူနဲ့ကျွန်တော်နှစ်ယောက်တည်းပဲနိုးနေတာကျွန်တော်တို့ဟာလှင်မြန်စွာထိရောက်စွာကျွန်တော်တို့ရဲ့ခီးစဉ်အဆုံးထံတည်ဆောင်ခြင်းခံနေရတယ်ရေစာလာတယ်ကြောဘူဤထဲကရေတဘူးထုတ်လိုက်ပြီးခန့်တွင်းတွင်းရေကိုမော့တောက်လိုက်တယ်အိတ်ထဲကနေဘစ်ကစ်အပွားထုတ်ကိုဆွဲထုတ်လိုက်ပြီးဝါလိုက်တယ်ရင်းနေပြီးသား၆ကက်ကက်အရသာကိုခန်းစားမိတယ်နာရီကိုကြည့်တော့၄နာရီ35နေဆွဲကိုလည်းကြည့်မိတယ်ကျွန်တော်အိမ်ကနေထွက်လာတာ73နာရီရှိနေပြီအချိန်ကပိုလဲမမြန်နေလည်းမနေပဲပုံမှန်သူ့နှုံအတိုင်းလဲပတ်နေတယ်။ဒီနေ့ကကျွန်တော်မွေးနေ့အဖြစ်ရှိသေးပဲ။ကျွန်တော်ဘဝသေးရဲ့ပထမဆုံးနေ့ပဲ။မျက်လုံးတွေပိတ်လိုက်တယ်။ပြန်ဖွင့်တယ်။အချိန်နဲ့ရက်ကိုနာရီမှကြည့်တယ်။နောက်တော့စာဖတ်မီးဖွင့်လိုက်တယ်။အဖုံးပြော့စာအုပ်ထုတ်ပြီးစာဖတ်နေလိုက်တယ်။9နာရီကျော်တော့ဘတ်စကားဟာကြိုတင်အတိပေးခြင်းမရှိပဲ။highway လမ်းမကြီးပေးဆွဲချပြီးခိတ္တနားနေရမှာရက်လိုက်တယ်။ဘတ်စကားရဲ့အရှိတကားကိုပိတ်လိုက်တော့လေဟာရှူးရှူးရှဲရှဲနဲ့ကားအတွင်ဝင်ရောက်လာတယ်။ကားအတွင်မိတွေလင်းလာပြီးနောက်ရှင်မောင်းသူကကြေညာတယ်။အားလုံးပဲမင်္ဂလာနံနက်ခင်းမှာကောင်းမွန်စွာအားယူပြီးပြီလို့မျှော်လင့်ပါတယ်။ကျွန်တော်တို့ဟာခရီးစဉ်အချိန်အတိုင်းရောက်ရှိပါလိမ့်မယ်။နောက်ထပ်တစ်နာရီဆိုတာကာမတ်စုဂိတ်ကိုရောက်ရှိတော့မှာပါ။အခုတော့ကျွန်တော်တို့အားလုံးမင်း20အနားယူကြပါမယ်ကျွန်တော်တို့9နာရီခွဲမှပြန်ထွက်မှာပဲအဲ့ဒီအချိန်ကျရင်ကားပေါ်ပြန်တက်ကြဖို့မြစ်တာရက်ခံပါတယ်ကျင်ညာချက်ကခီးတဲ့တိုင်းကိုအိယာကနေနိုးထစေတယ်သူတို့တွေစကားမပြောပဲမတ်တက်ထရက်တယ်တန်းဝင်ရင်းနဲ့ကားအောက်ကိုဆင်းသွားတယ်ဒီနေရာမှာလူတွေဟာတာကာမတ်စုကိုရောက်တဲ့အခါကြည့်ကောင်းရှုကောင်းပြင်ဆင်ရမှာဖြစ်တယ်ကျွန်တော်လဲကားပေါ်ကဆင်းတယ်အကျော်ချင်းလျှော်ရင်မနက်ခင်းရဲ့လက်ဆက်တဲ့လေကိုရှူသွင်းလိုက်တယ်အမျိုးသားသက်စင်ခန်းကိုသွားပြီးမျက်နှာပေါ်ရေဆွတ်လိုက်တယ်ကျွန်တော်တို့ဘယ်လိုမိစ္ဆာနေရာမျိုးကိုရောက်နေတာလဲလို့ကျွန်တော်တွေးမိတယ်အပြင်ထွက်ပြီးဟိုရီကြီးမိတယ်ဘာမှမထူကြဘူးအဝေးပြေးလမ်းမတွေဘေးကတာမန်မြင်ကွင်းမျိုးပဲကျွန်တော်ပဲပေါက်ခရရတွေစိတ်ကူးရင်မိတာဖြစ်မယ်ဒါပေမဲ့တောင်ထဲတွေရဲ့ပုံသဏ္ဍာန်နဲ့တစ်ပင်တွေရဲ့မြင်ကွင်းကတော့တူချိုကပုံစံတွေနဲ့အလွန်ကွာခြားတာအမှန်ပဲကျွန်တော်ကော်ဖီဆိုင်ထဲဝင်လိုက်ပြီးအလကားတိုက်တဲ့ရင်နွေးချမ်းကိုတောက်နေချိန်မှာဟောရီကအမျိုးသမီးငယ်ဟာကျွန်တော်ဘေးကပလတ်စတစ်ခုံမှာဟုံးငနေလာထိုင်နေသူ့ညာဘက်လက်ထဲကဆက်ထဲကဝယ်လာတဲ့စက်ကူကော်ဖီတစ်ခွက်ပါလာတယ်သူ့ဘယ်ဘက်လက်ထဲမှာဆန်ဒွစ်ဘူးလေးတစ်ဘူးပါလာတယ်အလိုလျောက်ရောင်းတဲ့ဆက်ကနေဝယ်လာတာပဲဖြစ်မယ်။သူ့ကြည့်ရတာရေစရာတော့အကောင်းသား။သူ့မျက်နှာကပုံမှန်မဟုတ်သလိုပဲ။ကျယ်ပြန့်တဲ့နှစ်ဖူး၊ပြားချက်တဲ့နှာခေါင်း၊တင်းထိတ်များတဲ့ပါးနှစ်ဖက်နဲ့နေရွက်တူတူတွေကိုပိုင်ဆိုင်ထားတယ်။ဒီလိုမျက်နှာအမျိုးအစားကတစ်ချိန်တွေ့ပြီးရင်နောက်ဘယ်တော့မှမေ့မှာမဟုတ်တဲ့မျက်နှာမျိုးပဲ။အကုန်လုံးခြုံကြည့်ရင်တော့မဆိုးပါဘူး။သူကခန္ဓာကိုယ်သွင်ပြင်အတွက်ယူသွတ်တဲ့ပုံစံတော့မဟုတ်ပါဘူး။သူဖြစ်တည်မှုအတွက်သူ့ဘာသူကျင့်တတ်တဲ့ပုံစံမျိုးပါပဲဒါကအရေးကြီးဆုံးပဲလေ
तू ने पता भी कले सामी रे तू माँ पवन जी को टीने से नहीं नामियो शी रे ने जो नो चनो को बो तू का ये डर तो मिशे बु डाबी में पवन ने वे का रो ची काऊ ने तू कोलों ने लाइफ अटे जिन्दारी ले शी दी रे तू ये तटु ने का पापा ली हा ढूरा लू में तटु लो बे ताऊ बानी रे अन्यां पिलू नी बा अन्यो ये से सुरा रे सभी नो हा पकों मो वे जाने रे वो ढारे इंजी का लशी ते मोदा इंजी लो ले बें बाओ सिंजा ची यू ने ते ये जो वो दे डलों वो पकों टपा मा लो ढारे सो डा अपार थे वो ले बें मा ची ढारे स्टॉकिंग में बाबे वो ढारे मिनिस का अडोगा तू ये पों मंदर हैं वो पे जों से ये तू न्याना अकू ले रहे ते ला रहा ते जा रहे न पुवा मा ये सोने रे सभी चोगो टुए आ रहे ते बें ते बें ये दिंगे सुनो मेरे ने राव टू ये मैंने दिखाने वे बाला राम हो ला लो कह तने चनो को मिले हो बारे तू कॉफी मोटा डो ये कौन बनाए दे मैं इधर ब्लाउसी भी ले सकूं ने ने लो चनो ले बिया लाई दे राजू मैं हाई स्कूल टे नहीं आमा पो चनो कांगनी बिया लाई दे मैं बेगुड़ आम हाले टाका मैं सु माने डूडू वे बो अले दो माला ऐ माने याला लो मेरे अले दो रावा लो पियांपिए मायो अले बे मातंगे जिंदी आवशी रे मिंगा ओ म्यूरे सी हो दो मावा ती बारे सूर्य पंजा म्यूने तू काऊनी ने मेरे ने ठंड मारा हु मामा मेरी वेला माने दिया शी रे टकुकु को त्रिया दो आदलो पंजा म्यूने चोटी ए बियोला रे फिर बियर रुगारो पिके वाबी मारू टियाओ ने टियाओ मटु या रा चाबी ऐ टियाओ ने मैं टुरो टुरे मैं वो लूरे का ऐ लो बियो हुला पे टियाओ ले मैं ती बारे अपने टकु मात चिंसु रे टियाओ ले मैं कहाँ वो टला करे का टुरो ले टुरे लो मार टुए मी रे मार तू ने मेरे को मैं ने रे मार उन्हों का टकु कु कु बियां पोयन जाने जाते कना कना ऐ लो पिते तू ने मेरे का शाशा ले ने मैं ने रा मैं वो टियाओ या का मालूम ब्यो ला ऐ लो ब्यो टिया गो मैं मम्मी ला चनो गाँव खा लाई थे चनो गो बदु गा मा ऐ लो ब्यो तू हा चनो गो ची ने दे रे यमा गो भी सुसु ससाई गो ची ने रा बलो लू म्यो गो मा ब्यो रा ले लो चनो मे लाई थे टीवी रे गा लू ली टीवी मा बारे लू ला हो दे लो ब्यो ये वह बाँचाओ सैंडविच गो काउ का ये सही मा बारा बा का ने रे पीरो कॉफी डिजाइन है म्योचारे किधर अपुन तो खूब मात चेंज हो रहे लुकवा आ ऐ अपुन ना मेरे को ले मेने भी अमी ऐ ये सीज़न है लुगा किंसाइन डी ताली ना म्योने माँ ब्योर है लुगो मैं मिति उला गा सॉरी चनो का टीवी में जीवू चनो को मेरे माँ को भी कसूसु जी है लोगों में जीवू ला चनो गांगो दंडे खा लेते निभाओ चनो अकु गाँव नहीं है माला गाँव खाया है माला गाँव बिया नहीं बिया लाइटे मैं आज गाँव तो इमेज बियाउ उठने ता मैं ये पूंछा बो मैं मेरे डेसी नहीं डर रहा चनो मैं ना जी ये कहने से तोड़े चनो हाँ सगान नेरे लुटिया लो बियो ना इमेज चनो अदान वे हाँ चोजी में तो आदि बुसोड़ा बियाउ सगालों ने म्याजी में तुम सो जिने चाउयें गोले शिमे बिया नहीं जिनो बाबू छे म्याजु मा चनो सगा बियो राय अतन तो नहीं चीने ताबी में तो खाट ले जाए तो नहीं प्योरे डाबी हो रही है सी ए ताबी में चनो हा सगाने ने ने छुए तो ता प्योरे सी ए आवे पी बा अमा प्योर जिना का किंसान ली तो ने चेन सूरे लुटियाओ ने मेंगा ड्रो डूरे सूरा वो प्योर चिना बा मेंगा रो किंसान ली तो मोए बाबू भाजाओ ने रो मती बु अमा म्यासी ले मारो में हा तूने ट्रॉली रो डूरे तू काले तब वो कौन है लुटिया पों मारे तू ये अभियों हाँ किटा ये द्वारे पीरो प्यान ये प्याने ये क्या चालू चनो म्याना निजी ने सगा प्यो ने यारे समें पों से प्यान ये नो पो भी डू द्वारे में समें को ने ने शिया उठा लायो पीरो जय तो भी ठाउ था नामिंग को लो बीज ने ऐ लो लो लाये पो भी रो डू द्वारे में मागा समें लाभी भी ये दमाले चनो गाँव ने भी ये नुचान तला कॉफी चाय हाँ टेस्ट द्वारा
အခြားကော်ဖီဆိုင်တွေလိုမဟုတ်ပဲတချင်းမဖွင့်ဘူးဘေးနားမှာစကားပြောနေတဲ့လူတွေလည်းမရှိဘူးမင်းစကားမပြောချင်တော့ဘူးနဲ့တူတယ်လို့လက်ပေါ်လက်တစ်ဖက်ပေါ်တစ်ဖက်တင်ပြီးကျွန်တော်ကိုအလေးနက်ကြည့်တယ်ကျွန်တော်ကောင်းခါပြီးမဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူးလို့ပြောလိုက်တယ်လူတွေနဲ့စကားပြောရတာနာကျင်စရာလို့ထင်နေသလားကျွန်တော်နောက်တစ်ခါကောင်းခါလိုက်တယ်သူဟာဝက်ပေါင်6ဆန်ဒွိချ်ကိုမကင်တော့ပဲစတော်ဘယ်ရီဆန်ဒွိချ်ကိုစားလိုက်တယ်မျက်မှောက်ကုပ်ပြီးမယုံမယဲကြည့်ပြန်တယ်ဒါလေးကိုစားပေးပါလားအမကစတော်ဘယ်ရီယူနဲ့ဆန်ဒွိချ်ကိုမုန်းတယ်ငငယ်လေးကလေးကပဲကျွန်တော်သူ့စီကနေလှမ်းယူလိုက်တယ်စတော်ဘယ်ရီဆန်ဒွိချ်ဟာကျွန်တော်အကြိုက်ဆုံး10မျိုးစင်းရင်းမှာမပါဘူးဒါပေမဲ့ကျွန်တော်ဘာမှမပြောပဲစားလိုက်တယ်ကျွန်တော်အစအနလေးတစ်ခုတော့မကြံစားနေတာကိုသူတစ်ဖက်ကနေကြည့်နေတယ်မင်းအမကိုတစ်ခုလောက်ကူညီပေးနိုင်မလားအကူအညီဟုတ်လားတာကာမတ်စုရောက်တဲ့အထိအမမင်းဘေးမှာလာထိုင်လို့ရမလားအမတယောက်တည်းထိုင်နေရတာတက်တောက်သက်သာမရှိတော့ပါအမဘေးကလူကအဆင်မပြေဘူးဦးကြောင်ကြောင်နဲ့သူ့ဘေးမှာထိုင်ရတာအမလည်းအိပ်မပျော်ဘူးအမလက်မှတ်ဝယ်တော့ကတယောက်တည်းထိုင်လို့ရမယ့်ခုံကိုဝယ်ခဲ့တာကားပေါ်ရောက်တော့နှစ်ယောက်တွဲခုံဖြစ်နေတယ်အမတမေးမှမအေးရသေးဘူးမောင်လေးကြည့်ရတာလူကောင်းတယောက်လို့ထင်လို့ပါအမလာထိုင်လို့ရမလားကိစ္စမရှိပါဘူးကျေးဇူးပဲကီးတွားရတာအဖော်နဲ့ဆိုရင်ပိုအဆင်ပြေတယ်လို့သူကပြောတယ်ကျွန်တော်ကောင်းငိမ့်လိုက်တယ်ကောင်းငိမ့်တယ်ကောင်းငိမ့်တယ်ကောင်းငိမ့်တယ်ဒါပဲကျွန်တော်လုပ်နေတာရှိတဲ့ပုံစံမျိုးနဲ့ဒါမှမလုပ်ရင်ကျွန်တော်ဘာပြောရမလဲခီးအဆုံကဘယ်လိုလဲဘယ်ခီးအဆုံလဲအဖော်တယောက်ထွက်သွားတဲ့အခါဘယ်လိုနေလဲအမမမှတ်မိဘူးအမကဂျပန်စာကိုကျွန်းကျွန်းချင်းချင်းမရှိဘူးဘဝမှာစာနာရိုက်ပင်းတာလို့ခေါ်တယ်လို့ကျွန်တော်ကပြောလိုက်တယ်ခီးသွားတဲ့နေရာမှာအဖော်မွန်ဘဝမှာစာနာရိုက်ပင်းမှုလို့သူကကျွန်တော်ပြောသမျှကိုပြန်ပြောနေတယ်သေချာမှတ်မိအောင်လို့သူမှသာစာရွက်နဲ့ခဲတံရှိမယ်ဆိုရင်ချရေးမှအသေးချပဲရိုးရိုးရှင်းရှင်းပြောမယ်ဆိုရင်ဘယ်လိုပြောရမလဲကျွန်တော်စဉ်းစားတယ်ကျွန်တော်တွေးနေတာအချိန်နည်းနဲ့ကြာသွားတယ်သူစိတ်မရှိတော့ဘူးအတိတ်ပဲကိုနားလည်ပြီးငါတို့အခုလိုစုံစည်းခွင့်ပေးမှုပဲရှင်းရှင်းလေးရဲ့သူတည်တည်ချာချာပြန်စဉ်းစားတယ်သူဟာလက်နှစ်ဖက်ကိုစပွဲပေါ်တင်ထားပြီးတက်တောင့်တက်တာနေနေလေးရဲ့မင်းပြောတာမှန်တယ်ငါတို့ကိုအခုလိုစုံစည်းခွင့်ပေးမှုပဲကျွန်တော်နာယီကိုကြည့်လိုက်တယ်။9နာယီခွဲရှိနေပြီ။ကျွန်တော်တို့ကားပေါ်ပြန်တက်တင်ပြီ။အင်းသွားရအောင်။လို့ပြောနေပေမဲ့ပြန်ထားဖို့မပြင်သေးဘူး။ဒါနဲ့ကျွန်တော်တို့ဘယ်နေရာရောက်နေတာလဲလို့ကျွန်တော်မေးလိုက်တယ်။အမှားလည်းမသိဘူး။လို့ပြန်ပြေတယ်။သူဟာလယ်ဘင်းဆန့်ပြီးတော့ဘေးဘီဝဲရကိုကြည့်လိုက်တယ်။သူ့နှရနှစ်ဖက်ကငကက်လေးတွေဟာတစ်ဖြက်ဖြက်တုံသွားတယ်။ငကက်နှစ်ဖက်ဟာကြွေကြတော့မဲ့တည်တည်နှလုံးလိုပဲ။အချိန်ရပြောရမယ်ဆိုရင်တော့ငါတို့ကူရာရှိကီနဲ့နီးနေပြီအဝေးပြေးလက်မမှာအနားယူရတဲ့နေရာတွေကဒီလိုတွေကြီးပဲတနေရာနဲ့တနေရာအတူတူတွေကြီးပဲသူဟာလက်မနှစ်ဖက်ကိုလေထဲမှာဆက်နှလက်မလောက်ချပြီးမြောက်လိုက်တယ်နမဲဘလို့ခေါ်ခေါ်ကိစ္စမရှိဘူးမင်းအတွက်အပေါ်အပါသွားစရာရှိမယ်အစားအသောက်ရှိမယ်မိချောင်းတွေရှိမယ်အခုမင်းထိုင်နေတဲ့ပလတ်စတစ်ခုံတွေရှိမယ်ชาดูลันกาแฟတွေရှိမယ်စတော်ဘယ်ရီယူနဲ့ဆန်ဒွိချ်တွေရှိမယ်တခုခုသိဖို့စူးစမ်းမယ်ဆိုရင်တော့ဘာမှသိရမှာမဟုတ်ဘူးငါတို့ဟာတနေရာကလာပြီးတနေရာကိုသွားနေတာဒါပဲငါတို့သိဖို့လိုတယ်ဟုတ်ပြီလားကျွန်တော်ကောင်းငိမ့်တယ်ကောင်းငိမ့်တယ်ပြီးတော့ကောင်းငိမ့်တယ်ကျွန်တော်တို့ကားပေါ်ရောက်တော့အခြားခီးတွေကကားပေါ်ရောက်လို့နေကြပြီကျွန်တော်တို့နှစ်ယောက်ပဲနောက်အကြဆုံးရှင်မောင်းသူဟာအသက်ငယ်ငယ်ပဲရှိသေးတယ်။သူ့ပုံစံကခက်ထန်တယ်ပဲ။သူ့ကိုတွေ့ရတာတင်မောဘော်ကခင်းဆောင်တွေကိုတတိယမိတယ်။သူဟာကျွန်တော်တို့နှစ်ယောက်ကိုအပြစ်တင်တယ်လို့ပုံစံနဲ့ကြည့်တယ်။ဘာမှတော့မပြောပါဘူး။ဟိုအမလေးကနောက်ကျတဲ့အတွက်တောင်းပန်ပါတယ်ဆိုတဲ့သဘောမျိုးနဲ့သူ့ကိုယုံပြလိုက်တယ်။သူဟာလေးပါနင်းလိုက်တော့တကားဟာအတန်တရှူးရှူးမြည်ပြီးပိတ်သွားတယ်။မိန်းကလေးဟာသူ့ရဲ့ခီးဆောင်အိတ်ကိုကင်ပြီးကျွန်တော်ဘေးကခုံမှာလာထိုင်နေဈေးလျှော့ရောင်းတဲ့တနေရာကဝယ်လာပုံရတဲ့အိတ်ပါပဲသူ့အိတ်ကိုကျွန်တော်မပြီး
အပေါ်ကအထုတ်ထားတဲ့နေရာမှာထားပေးလိုက်တယ်။အေးရဲ့အရွယ်နဲ့မလိုက်အောင်အတော်လေးတာပဲ။သူကျွန်တော်ကိုကျေးဇူးတင်ပြီးထိုင်ကုန်းမှာဝင်ထိုင်လိုက်ပြီးအိပ်ဖို့ကြိုးစားတော့တာပါပဲ။ကျွန်တော်တို့အထိုင်ကျသွားတော့ကားပင်းစလိုက်တယ်။ကျွန်တော်စာအုပ်ထုတ်လိုက်ပြီးဖက်လက်ဆနေရာကိုပြန်သွားလိုက်တယ်။မိန်းကလေးဟာခဏနေတော့အိပ်ပျော်သွားပါလိမ့်ရော။ဘတ်စကားကတောင်ကုန်းတွေကိုဖြတ်တိုင်းသူ့ခေါင်းဟာကျွန်တော်ပခုံးပေါ်ရောက်ရောက်လာတယ်။နောက်ဆုံးတော့ကျွန်တော်ပခုံးပေါ်မှာပဲနေရတယ်။ပါဇက်ပိတ်ပြီးနှာခေါင်းကနေအသက်ရှူနေလေရဲ့။သူ့ရဲ့ထွက်သက်တီဟာကျွန်တော်ရဲ့ပခုံးပေါ်ကိုချိန်သားကိုက်ရောက်လို့နေတယ်။သူ့ရဲ့အင်ကြီးလက်မင်းပေါက်ကနေသူ့ဝတ်ထားတဲ့ဘရာစီယာကိုကျွန်တော်ငုံကြည့်မိတယ်။ခရမ်းရောင်ပပလေးပါ။အဲ့ဒီအောက်မှာပါရှိလဲလို့ကျွန်တော်တွေးမိတယ်။ရင်သားနုနုလေးရှိမှာပေါ့။ပန်းနုရောင်ရင်သားထိတ်လေးတွေဟာကျွန်တော်လက်ချောင်းအောက်မှာတင်းမာလို့နေရယ်ကျွန်တော်တမင်ဒီလိုတွေးနေတာမဟုတ်ပါဘူးမတွေးဘဲကိုမနေနိုင်တာပါပြီးတော့ကျွန်တော်လင်းအင်ကတော်တော်ကြီးမှကြောလာတာအံ့ဩစရာမဟုတ်ပါဘူးအယံကိုမှကြောနေတာကျွန်တော်တွေးမိသေးတယ်ခန္ဓာကိုယ်မှာတခြားပင်နေရာကများဒီလောက်မှကြောနိုင်တယ်လေလို့နောက်ထပ်အတွေးတစ်ခုကကျွန်တော်ကိုဒုက္ခပေးပြန်တယ်အကယ်၍တကယ်ကြီးအကယ်၍များသူကကျွန်တော်အမဖြစ်နေရင်ဘယ်လိုလုပ်မလဲအသက်အရွယ်ကအတူတူပဲသူ့ရဲ့ထူးခြားတဲ့ရုပ်လက္ခဏာကတပ်ပုံတွေကကျွန်တော်အမပုံနဲ့လုံးဝမတူပါဘူးဒါပေမဲ့တပ်ပုံဆိုတာကိုအပြည့်ထည့်တွက်လို့မရတာရိုက်တဲ့အနေထားပုံမူတည်ပြီးအပြင်ကလူနဲ့တခါတလေလုံးဝမတူတာမျိုးလဲရှိတယ်လေသူပြောတာကတော့သူ့မှာကျွန်တော်အရွယ်မောင်လေးတယောက်ရှိတယ်ဆိုတာပဲမတွေ့တာလဲနှစ်အတော်ကြာနေပြီတဲ့သူ့မောင်လေးဟာကျွန်တော်မဖြစ်နိုင်ဘူးလားအနည်းဆုံးတော့ဖြစ်နိုင်စရာရှိနိုင်တယ်လို့ပြောရင်ရတာပဲလေမဖြစ်နိုင်ဘူးလို့ပြောလို့မှမရတာကျွန်တော်သူ့ရင်ဘက်ကိုငေးကြည့်မိတယ်သူအသက်ရှူလိုက်တိုင်းမိုးမောက်နေတဲ့ရင်သားအဆုံဟာလှိုင်းလုံးတွေလိုမြင့်လိုက်နေလိုက်ပင်လယ်ပြင်အကျယ်ကြီးပေါ်မိုးရေတွေကျတာကိုတွေးမိပါရဲ့ကျွန်တော်ကကုန်းဘက်ပေါ်ရက်နေတဲ့တကိုယ်တည်းခီးတဲ့သူကတော့ပင်လယ်ကောင်းငင်မှာမိခိုးရောင်တိမ်တွေအပြည့်ဟိုးဝေးကမိုးကုတ်ဆက်ဝိုင်းမှာမိခိုးရောင်တိမ်တွေအပြည့်ကောင်းကင်နဲ့ပင်လဲခွဲခြားပြောဖို့အတော်ခက်နေတယ်ပြီးတော့ခီးစံနဲ့ပင်လဲတကယ်အစ်စ်အမှန်နဲ့နှလုံးသားထဲခံစားနေရတာတွေသူ့လက်ပေါ်မှာလက်စွပ်နှစ်ကွင်းဝတ်ထားတယ်နှစ်ခုစလုံးကလက်ထက်လက်စွပ်လည်းမဟုတ်ဆေးဆက်လက်စွပ်လည်းမဟုတ်ကြဘူးအမျိုးသမီးပစ္စည်းရောင်းဆိုင်မှာလွယ်လွယ်ကူကူတွေ့နိုင်တဲ့အပေါ်စားလက်စွပ်တွေပါသူ့လက်ချောင်းတွေဟာရှည်လျက်တွယ်လျက်နေပြီမဲ့တက်မာတဲ့ပုံပါပဲလက်သေးတွေကိုခက်တူတူညှက်ထားပြီးပန်းရောင်လက်သေးနီဆိုထားတယ်သူ့လက်တွေကမီနီစကတ်အောက်မှာပေါ်နေတဲ့ဒူးကောင်းတွေပေါ်တင်လို့ထားတယ်သူ့လက်တွေကိုခြိုင်လိုက်ခြင်းနဲ့ဒါပေမဲ့ကျွန်တော်မလုပ်ပါဘူးအိပ်ပျော်နေပုံကကလေးပေါက်စနတယောက်လိုရဲ့နရွက်ချွန်ချွန်လေးတစ်ဖက်ဟာသူ့စပင်တွေကြားမှာထိုးထွက်နေတဲ့မှုတပွင့်လိုပဲတိတိတသားကြီးထိရှလွယ်တဲ့အရာတစ်ခုလိုပဲကျွန်တော်စာအုပ်ပေးလိုက်တယ်ဘေးကဖြတ်သွားတဲ့မြင်ကွင်းတွေကိုခဏငေးကြည့်မိတယ်နောက်သိပ်မကြပါဘူးကျွန်တော်အိပ်ပျော်သွားရောအခန်းလေးအမေရိကန်စစ်ထောက်လန်းရေးဌာနအာစထအစီရင်ခံစာနေ့စွဲမေ7 1946အကြောင်းအရာပကံလုံးတောင်ကုန်းပေါ်မှာဖြစ်ရအပေါ်အစီရင်ခံချက်1944စာအမှတ်ပတဝအ8268935412216ဝဝနာအောက်ဖော်ပြပါတိတ်မတန်ကိုအမည်မဖော်ပြမြို့တွင်အခင်းဖြစ်ပွားခဲ့ခြင်းတွင်စေကန်းဖွင့်လှစ်ထားသူဒေါက်တာဂျူအီချီနာကာဇာဝါ53နှစ်နှင့်အင်တာဗျူးပြုလုပ်မေးမြန်းခဲ့ခြင်းဖြစ်သည်အဆိုပါအင်တာဗျူးနှင့်ပတ်သက်သောအချက်အလက်များကိုစာအမှန်ပတဝါအာ92စက162မှ163တွင်အသုံးပြုကြည့်ရှုနိုင်ပါသည်အင်တာဗျူးပြုလုပ်သူဒုဗိုလ်ရောဘတ်အိုကွန်နာ၏ပြောဆိုချက်အရဒေါက်တာနာကာဇာဝါသည်အယိုးကြီးမှပြီးအသားမဲကဆရာဝန်တဦးထက်လေယာဉ်လုသားတဦးနှင့်ပိုတူနေသည်ဟုဆိုသည်သူ၏အပြုအမူမှာတည်ငြိမ်အေးချမ်းတော်လဲသူ၏စိတ်ထဲတွင်ရှိသမျှကို
ဖော်ပြရ၌တက်ကြွဖြက်လက်ပြီးတိတိကျကျရှိလာ၏သူ၏မျက်မှန်ထူထူများအောက်တွင်ဆူးရှရဲရင်ပြီးတက်ကြွသောအသွင်ပြင်ရှိကသူ၏မှတ်ဉာဏ်မှာယုံကြည်အားထားစရာဖြစ်ပေသည်ဒါအမှန်မှာပဲမနေ့7နာရီလောက်မှာပါ1944နိုဝင်ဘာခုမှာကျွန်တော်တို့ဒေသမူဒါနန်းကျောင်းရဲ့လက်ထောက်ကျောင်းအုပ်စီကနေဖုန်းဝင်လာတယ်ကျွန်တော်ကအဲ့ဒီတုန်းကကျောင်းဆရာဝန်မှာကျောင်းနဲ့အလွန်နီးသူပါအဲ့ဒါကြောင့်သူတို့ကျွန်တော်စီကိုအရင်ဆုံးဖိုးဆက်ကြတာပါလက်ထောက်ကျောင်းအုပ်ဟာတကယ့်ကိုစိတ်လက်ထောက်ချနေခဲ့တယ်သူကကျွန်တော်ကိုစာသင်ခန်းတစ်ခန်းလုံးကကလေးတွေတောင်ပေါ်မှာမှုခူးသွားရင်သတိလစ်နေတယ်လို့ပြောပါတယ်သူစကားအရာအလုံးမစ်နေတယ်လို့သိရပါတယ်တာဝန်ကျဆရာမတယောက်ပဲသတိရတယ်အဲ့ဒီဆရာမကပဲကျောင်းကိုအပြည့်ပြန်လာပြီးအကူအညီတောင်းတာတဲ့ဆရာမကလည်းပြာရခက်လွန်းနေတော့အချိန်လေးတစ်ခုလုံးကိုနားမလည်နိုင်ခဲ့ဘူးဒါပေမဲ့တဲတဲကွက်ကွက်ကြားလိုက်ရတာကကလေး16ယောက်တော့ထဲမှာသတိလစ်နေတယ်ဆိုတာပါပဲကျွန်တော်ပထမဆုံးတွေးမိတာကကလေးတွေဟာမှုခူးထွက်ရင်အစိတ်ရှိတဲ့မှုတွေစားမိရာကနေသတိတွေလစ်ကုန်တယ်ပေါ့သူတို့ကိုကူတာဖို့ခက်ခဲနေမလားလို့တောင်းကျွန်တော်တွေးခဲ့မိသေးတယ်မှုအမျိုးမျိုးဟာအစိတ်အဆင့်အမျိုးမျိုးရှိတတ်ကြပါလေကူတာမှုကလည်းမတူပါဘူးကျွန်တော်တို့အဲ့ဒီအချိန်မှာအလုတ်တင်ဆုံးကသူတို့အစာအိမ်ထဲကရှိတာတွေကိုထုတ်ပြစ်နိုင်မှုပါတကယ်အစိတ်ပြင်းတဲ့အရာတွေသွေးကြောတဲ့မြင်မြန်မရောက်နိုင်မှုဟန်တာရက်နိုင်ရမယ်တခုတည်းသောနီလတ်မှာပဲကျွန်တော်တို့အရင်နောက်ကျကောင်းနောက်ကျသွားနိုင်တယ်လေဒီပတ်ဝန်းကျင်မှာနှစ်စဉ်မှုစိတ်သင့်တည်တဲ့လူကနဲမမနဲပဲကျွန်တော်အိတ်ထဲကိုအရေးပေါ်ကယ်ဆယ်ရေးဆေးဝါးတွေထည့်ပြီးကျောင်းကိုမြန်နေသမျှမြန်မြန်ရောက်ဖို့စပိန်စီပြီးထွက်လာခဲ့တယ်ရဲတပ်ဖွဲ့ကလည်းအကြောင်းကြားပြတာကြောင့်ရဲနှစ်ယောက်ကအရင်ရောက်နှင့်တယ်ကျွန်တော်တို့အားလုံးသတိမိနေတဲ့ကလေးတွေကိုမြို့အရောက်ပြန်ခေါ်လာရမယ်ဆိုတာကိုသိနေတာကြောင့်ရသမျှအကူအညီတွေကိုလိုက်တောင်းခဲ့တယ်လူငယ်အများစုကစစ်ထဲပါသွားတာကြောင့်ကျွန်တော်တို့ရှိတာတွေနဲ့အကောင်းဆုံးဖြစ်အောင်စီစဉ်နိုင်ခဲ့တယ်ကျွန်တော်ရဲ့ရဲနှစ်ယောက်ရဲ့အသက်ကြီးကြီးဆရာတစ်ယောက်ရဲ့လက်ထောက်ကျောင်းအုံးနဲ့ကျောင်းအုံးကြီးတို့အတူတူထွက်လာခဲ့ကြတယ်ပြီးတော့ကလေးတွေနဲ့မှုခူးထွက်ခဲ့တဲ့ဆရာမလည်းပါတယ်ကျွန်တော်တို့ရနိုင်သမျှစပိန်တွေကိုယူသွားခဲ့တယ်ဒါပေမဲ့ကျွန်တော်တို့တဲကအများစုဟာစပိန်နှစ်စီးကိုတယောက်တည်းစီးနိုင်သူတွေကနေခဲ့တယ်အခင်းဖြစ်ပွားရနေရာကိုခမရတို့ပဲအချင်းရောက်ခဲ့တယ်လေ7နာရီ55လောက်ပါကျွန်တော်ကအဲ့ဒီကိုရောက်တဲ့အချိန်မှာနာယီကိုကြည့်ခဲ့လို့မှတ်မိနေတာပါကျွန်တော်တို့ဟာတောင်ကုန်းတစ်ခုကိုစပိန်ကိုစီနဲ့တောင်ကျေကိုရောက်အောင်နင်းခဲ့ကြတယ်ကျန်တဲ့ခီးအများစုကခြေချင်းမဲ့သွားခဲ့ရတာကျွန်တော်တို့ရောက်သွားတော့ကျောင်းသားအချို့ဟာနည်းနည်းလောက်တော့သတိရနေကြပါပြီကျွန်တော်မှတ်မိသလောက်3ယောက်4ယောက်ပေါ့လုံးလုံးလေးရသတိရတာတော့မဟုတ်သေးပေမဲ့သူတို့တွေကမူးဝေနေတော့မယ်ကျန်တဲ့ကလေးတွေကတော့သတိလစ်နေစေပဲခဏနေတော့နောက်ထပ်ကလေးတွေသတိလဲချိန်မှာသူတို့ခန္ဓာကိုယ်တွေဟာလိုင်းလုံးတွေထလာသလိုအစီအီထလာကြတယ်တော်တော်ထူးဆန်းတဲ့မြင်ကွင်းပါပဲဗျာဆောင်းဥရသည်ရဲ့နေရောင်တတော်အောက်မှာသစ်ပင်တွေအလုံးစနစ်တကျဖယ်ရှားခံရထားရသလိုတောအုပ်တွေကနေရာလို့တစ်ခုမှာထူးခြားတဲ့မြေပြင်ကြီးလေးတစ်ခုမှာကလေးတွေဟာလဲကြခဲ့ရတယ်ဗျာပြီးတော့အဲ့ဒီမူလာတန်းကျောင်းသား16ယောက်ဟာကစင်ကလေးဟာမြေပြင်ပေါ်လဲကြနေရတာကနေအချို့တွေကလှုပ်လာတယ်အချို့တွေကလုံးဝငြိမ်သက်နေစေဖြစ်နေတဲ့နေရာကိုကျွန်တော်တို့ရောက်လာတယ်ကျွန်တော်အတွက်တော့အတိတ်ပဲမဲတဲ့အဖွန်ကတ်တက်ဆက်တပုတ်ကိုကြည့်နေရသလိုပါပဲဗျာအဲ့ဒီအခိုက်အတန့်မှာကျွန်တော်ဟာကလေးတွေကိုစေကူဖို့ရောက်လာတဲ့ဆရာဝန်ဆိုတာကိုလုံးဝမိလျော့သွားပြီးတောက်တောင်ကြီးမတက်ရက်လို့မြင်ကွင်းကိုသာကြည့်နေခဲ့တယ်။ကျွန်တော်တယောက်တည်းမဟုတ်ပါဘူး။ကေဇယ်ကြီးအဖွဲထဲမှာပါတဲ့သူတွေအားလုံးကလည်းမြင်နေရတာတွေကိုလေဖြတ်သွားသလိုငေးကြည့်နေခဲ့ကြပါတယ်။တခုခုတော့မှားနေပြီလို့ထင်ခဲ့တယ်။ဒါမှမဟုတ်ဘယ်သူမှမမြင်နိုင်တဲ့ဒီမြင်ကွင်းကိုကျွန်တော်တို့မြင်ရဖို့အတွက်အမှားတစ်ခုခုရှိခဲ့သလိုပဲလို့တော့ခံစားခဲ့ရပါတယ်စစ်ကာလလေဗျာကျွန်တော်ကတော့ကြေးလက်မှနေတဲ့ဆရာဝန်တယောက်အနေနဲ့အရန်ဆူဆူရွရွမြင်ကွင်းတွေကိုတောင်မြင်တွေ့ရင်ရင်ဆိုင်မှုအသင့်လုပ်ပြီးသားပါပဲဂျပန်နိုင်ငံသားတယောက်လို့ခံယူထားတဲ့ကျွန်တော်ဟာကြလာတဲ့တာဝန်ကိုထမ်းဆောင်မှုပြင်ဆင်ထားပြီးသားဒါပေမဲ့ဒီတောအုပ်ထဲမှာမြင်လိုက်ရတဲ့မြင်ကွင်းတွေကတော့ကျွန်တော်အတွက်
အေးခဲစရာတွေကြီးပါပဲကျွန်တော်ခဏနေတော့သတိပြန်လည်လာပြီးကလေးတယောက်ကိုအရင်ဆွဲထုတ်လိုက်တယ်မိန်းကလေးတယောက်ပါကလေးရဲ့ခန္ဓာကိုယ်မှာဘာအားမှမရှိတော့ပဲအယုတ်ကလေးတယောက်လိုပေါ့ပါလို့နေခဲ့တယ်ကလေးမလေးရဲ့အသက်ရှူပုံကပုံမှန်ပါပဲသတိလစ်နေတာကလွဲလို့ပေါ့မျက်လုံးတွေကလည်းပွင့်လို့ပိုဒီကြည့်နေတဲ့မျက်လုံးတွေပေါ့ကျွန်တော်အိတ်ထဲကဓမီကိုထုတ်လို့ကလေးမလေးရဲ့တငယ်အိမ်ကိုထိုးကြည့်တယ်လုံးဝတုံ့ပြန်မှုမရှိဘူးဗျမျက်လုံးကတော့ပုံမှန်အတိုင်းပဲတစ်ခုခုကိုကြည့်နေတယ်ဒါပေမဲ့အလင်းနဲ့ပတ်သက်လို့ဘာကူမှလုံးဝမတုံ့ပြန်ဘူးတခြားကလေးတွေကိုလည်းကျွန်တော်အဲ့ဒီလိုပဲလိုက်ဆန်းကြည့်တယ်အားလုံးအတူတူပဲလုံးဝတုံ့ပြန်မှုမရှိဘူးဒါပုံမှန်မဟုတ်တော့ဘူးဆိုတာကျွန်တော်သိလိုက်တယ်နောက်ကျွန်တော်ကလေးတွေရဲ့သွေးခုန်နှုန်းနဲ့ကိုယ်ပူချိန်ကိုတိုင်းကြည့်တယ်သွေးခုန်နှုန်းက50နဲ့55ကြာသူတို့အားလုံးရဲ့ကိုယ်ပူချိန်ကတော့69အောင်တချို့က96ရှိနေကြတယ်ကျွန်တော်မှတ်မိသလောက်ပြန်ပြောပြတာပါသူတို့အရွယ်လေးတွေအတွက်ဒီသွေးခုန်နှုန်းဟာပုံဝင်ထက်ရော့ကျနေတယ်ကိုယ်ပူချိန်ကလည်းတာမန်ထက်1ဒီဂရီရော့ကျနေတယ်သူတို့အသက်ရှူပုံကိုကြည့်မိတယ်တာမန်ထက်ထူးခြားတာဘာမှမရှိဘူးသူတို့ရဲ့လေချောင်းတွေနဲ့ရှာရီလိုပဲပုံမှန်ပဲကျွန်တော်ချက်ချင်းသေချာအောင်ကြည့်မိတော့သူတို့တွေမှာအစာအစိတ်သင့်တဲ့ပုံစံမျိုးလုံးဝမရှိဘူးဆိုတာသိလဲရတယ်သူတို့အားလုံးမှာမူးဝေအော့အန်ထားတဲ့ပုံမပေါ်သလိုဝမ်းပြက်ဝမ်းလျှောတယ်ခံထားရတဲ့ပုံလည်းမပေါ်ဘူးသူတို့အားလုံးဘလို့နာကျင်မှုတန်ကုန်မှမခံထားရသလိုပါပဲဗျာခင်ဗျားတို့ထင်သလိုကလေးတွေဟာတခုခုစားမိမယ်ဆိုရင်ဒီလိုလက္ခဏာမျိုးတွေမပြနိုင်ပါဘူးဒါဟာအစာအစိတ်သင့်တာမဟုတ်ဘူးလို့ကျွန်တော်သိလို့တပြင်းချနိုင်ခဲ့တယ်ကျွန်တော်မှတေချာတဲ့တဲလွန်စားမရှိလို့မှားသွားခဲ့ရင်ရောဆိုပြီးကျွန်တော်တွေးကြောက်ခဲ့ပါသေးတယ်။သူတို့ရဲ့လက္ခဏာတွေကနေပူရှက်တဲ့လက္ခဏာနဲ့တော်တော်လေးတူတယ်။ကလေးတွေဟာအပူရှက်တဲ့တံနဲ့မကြာခဏသတိလစ်တတ်ကြပါလေ။ကူးစက်ယောဂါတစ်ခုလိုပဲ။တယောက်လဲသွားရင်အားလုံးလိုက်လဲတတ်ကြတယ်။ဒါပေမဲ့အဲ့ဒီတော့ကနိုဝင်ဘာလလေ။ပြီးတော့အေးနေတဲ့တော့ဦးမှာလေ။တယောက်နှစ်ယောက်အပူရှက်တယ်ဆိုရင်လည်းထားပါဦး။ခုဟာကကလေးဆက်ချက်အောင်လုံးတစ်ချိန်နဲ့လဲကျသွားတာဘာကြောင့်မှန်းလဲမသိကျွန်တော်ရဲ့နောက်ထပ်အတွေ့တစ်ခုကတော့အစိတ်တက်ငွေ့တစ်ခုခုကြောင်းလားဒါမှမဟုတ်အာယုံကျော်တက်ငွေ့တစ်ခုခုကြောင်းလားဒါမှမဟုတ်လူလုတဲ့ပြောကလားတဘာဝကြောင်းလားပေါ့ဆိုပြီးဖြစ်မိသေးတယ်ဒါပေမဲ့လည်းဒီကဘာကြီးပေါ်မှာဒီလိုတောပိုင်းဒေသကတောအုပ်ထဲဘယ်လိုကနေဘယ်လိုတက်ငွေ့တွေကရောက်လာနိုင်ပါလဲကျွန်တော်တော့မစဉ်းစားနိုင်ဘူးကျွန်တော်ကြိုးကြောင်းဆင်ခြင်မှုအရာတော့ဒီနေရာမှာအစိမ့်တငွေဟာမဖြစ်နိုင်ဘူးကလေးအလုံးအသက်ရှူနေခဲ့ကြတယ်ဒါပေမဲ့သတိလစ်လို့နေကြတယ်တပြိုင်တည်းလဲကြခဲ့တယ်အတန်းမှန်ဆီယာမတယောက်ပဲလဲမကြခဲ့တာအစိမ့်တငွေဆိုရင်လူကြီးလဲလဲကြရမှာပဲကလေးတွေကိုကုပေးဖို့အတွက်ရမှာတော့ကျွန်တော်အခက်တွေ့ခဲ့ရတယ်ကျွန်တော်ကကြေးလက်ဆီယာဝန်တယောက်ပါဘယ်အစိမ့်တငွေနဲ့ပတ်သက်လို့လဲကျွမ်းကျင်ဆီယာဝန်မဟုတ်ရပါဘူးကျွန်တော်ကျွမ်းကျင်တဲ့နယ်ပယ်မဟုတ်ပါဘူးကျွန်တော်တို့ဟာတောဆုံအောင်ပြားမှာရှိနေတော့ကျွမ်းကျင်ဆရာဝန်တွေကိုခေါ်ဖို့ကလည်းမလွယ်လာဘူးတဖြည်းဖြည်းနဲ့တော့ကလေးတွေသတိပြန်လည်လာကြတယ်သူတို့သတိပြန်ရလောက်မဲ့အချိန်ကြောင်းလို့ရိုးရိုးပဲတွေးမိခဲ့တယ်ဒါကတော့အရန်အကောင်းမြင်တဲ့ရှူတော်ဆိုတာလည်းသိပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်ဘာလုပ်ရမလဲဆိုတာတောင်မတွေးနိုင်ခဲ့ဘူးကျွန်တော်သူတို့ကိုလဲလျောင်းပြီးအနားယူနေဖို့ပဲပြောနိုင်ခဲ့တယ်လေထဲမှာပုံမှန်မဟုတ်တာတခုခုများရှိခဲ့သလားကျွန်တော်အထူးယူဆခဲ့ပါတယ်အသက်ပြင်းပြင်းရှူကြည့်ရင်ပုံမှန်မဟုတ်တဲ့အနက်တခုခုများရမလားလို့အနက်ခံကြည့်ခဲ့ပါသေးတယ်တောင်ကုန်းပေါ်ကတောအုပ်ထဲမှာရနေကြလေမျိုးထက်ဘာမှမထူးကြပါဘူးအနက်ကတော့ဒါပဲသစ်ပင်တွေရဲ့အနက်ပဲပုံမှန်တွေ့မြင်နေကြမဟုတ်တဲ့သစ်ပင်ဗန်းပင်တွေရဲ့အနက်တခုခုကိုလည်းမရဘူးပုံစံတွေရောအနက်တွေရောဘာမှမပြောင်းလဲပါဘူးကလေးတွေခူးခဲ့တဲ့မှုတွေကိုကျွန်တော်တပွင့်ချင်းလိုက်ကြည့်မိတယ်။သူတို့ကိုဗျိုင်းနူးလဲကြစေလိုက်အောင်ဖြစ်နိုင်စေတဲ့မှုမျိုးတော့မတွေ့မိဘူး။သူတို့ခူးထားတဲ့မှုတွေအားလုံးကစားလို့ရတဲ့မှုတွေကြီးပဲ။ကျွန်တော်ဟာဒီမှာဆရာဝန်လောက်လာခဲ့တာအတော်ကြာပြီ။စားလို့မရတဲ့မှုအမျိုးအစားတွေအကြောင်းတော်တော်လေးသိနေပါပြီ။ဟုတ်ကဲ့ကျွန်တော်ပူသေးကြအောင်အဲ့ဒီမှုတွေကိုယူလာခဲ့ပြီးကျွမ်းကျင်သူတွေကိုတခွဲခန့်မှထက်စစ်စေပါသေးတယ်။အဲ့ဒီမှုတွေအားလုံးကကျွန်တော်တို့မြင်နေကြတွေ့နေကြမှုတွေကြီးပါပဲသတိလစ်နေတဲ့ကလေးတွေရဲ့မျက်လုံးတွေဟာ
ဟိုဘက်ဒီဘက်ရွေ့နေတယ်လို့ခင်ဗျားပြောခဲ့တယ်နော်ဒါပေမဲ့ပုံမှန်မဟုတ်တဲ့လက္ခဏာအသွင်ပြင်တွေကိုတော့ခင်ဗျားမတွေ့ခဲ့ဘူးဥပမာအားဖြင့်ဗျာကလေးတွေရဲ့မျက်စိငယ်အင်အယူအဆသူတို့မျက်လုံးတွေရဲ့အဖြူရောင်ပမာဏသူတို့မျက်နှာခတ်တဲ့အခြေအရေးတွေကိုခင်ဗျားမှတ်မိသေးလားမမှတ်မိဘူးဗျသူတို့မျက်လုံးတွေဟာဟိုဘက်ဒီဘက်ကိုမိမောင်းနေတယ်လို့ပြေးနေတာအဲ့ဒါကလွဲလို့အခြားပုံမှန်မဟုတ်တာတခုမှမရှိဘူးသူတို့ခန္ဓာကိုယ်တွေရဲ့လှုပ်ဆောင်ပုံတွေဟာပုံမှန်အတိုင်းပဲဘာမှမတူကြဘူးကလေးတွေဟာတခုခုကိုကြည့်နေကြတယ်ဒီထက်ပိုပြီးနင်းနင်းဆက်ဆက်ပြောရမယ်ဆိုရင်ကလေးတွေဟာကျွန်တော်မမြင်နိုင်တဲ့အရာတခုခုကိုကြည့်နေတယ်လို့ပဲပြီးတော့သူတို့ဟာတခုခုကိုကြည့်နေတာထက်လေ့လာနေတာမျိုးနဲ့ပိုတူတယ်သူတို့အားလုံးမျက်နှာမှာဘာခံစားမှုမျိုးမှမပြဘူးသူတို့အားလုံးတည်တည်ငြိမ်ပဲတခုခုကိုကြောက်နေတာမျိုးနာကျင်နေတာမျိုးလည်းမတွေ့ရဘူးကျွန်တော်သူတို့ကိုဒီအတိုင်းလဲလဲနေစေပြီးဘာဖြစ်လာမလဲဆိုတာကိုပဲစောင့်ကြည့်နေဖို့ဆုံးဖြတ်ခဲ့တယ်သူတို့လေးတွေနာကျင်ရတာမရှိရင်ခဏလောက်ဒီအတိုင်းစောင့်ကြည့်ဖို့ဆုံးဖြတ်ခဲ့တယ်တရားဥက္ကမြခမားကိုကလေးတွေတငွေ့မိခဲ့တာလို့များပြောသေးတာပြောကြတာပေါ့ဗျဒါပေမဲ့ကျွန်တော်လိုပါပဲဘာကြောင့်ရဲဆိုတာတည်တည်ကြာကြာမပြောနိုင်ကြဘူးအရင်တုန်းကတောထဲမှာတန်းငွေအစိတ်တယောက်ယောက်တင့်ခဲ့တယ်ဆိုတာမျိုးကိုကျွန်တော်တို့ကြားမှမကြဘူးကြပဲကျွန်တော်တို့တဲမှာပါလာတဲ့လက်ထောက်ကြောက်ကိုပြောတာကိုတော့သဘောကျလက်ခံခဲ့ပါတယ်သူကအမေရိကန်လေရင်တွေကျဲသွားတာကောမဖြစ်နိုင်ဘူးလားဆိုတဲ့အချက်ပါတန်းငွေပါတဲ့ဘုံတလုံးသူတို့ကျဲသွားတာဖြစ်နိုင်တယ်လို့သူကပြောခဲ့တယ်အတိုင်းမှန်ဆီယမကလည်းသူတို့တောင်ကုန်းမော်တက်ခါစားမှာB29 လေရင်မြန်လိုလိုတွေ့ခဲ့တယ်လို့ပြောပြန်တယ်။ဒီတော့အားလုံးကလေရင်မြန်ကပဲတငွေ့ပါတဲ့ဘုံတလုံးလုံးကျဲသွားတာပဲဖြစ်ရမယ်လို့ကောက်ချက်ချခဲ့တယ်။အမေရိကန်တွေဟာအဲ့လိုဘုံမျိုးထွင်နေတယ်လို့ကြားပူးခဲ့တဲ့ကောလာဟာလာကျွန်တော်တို့ရဲ့တောအုပ်ထဲမှာတကယ်လာနေပြီလို့ပဲထင်ခဲ့ကြတယ်။ဒါပေမဲ့တကယ်ဆိုရင်အမေရိကန်တွေဟာအဲ့လိုအသစ်ဆက်ဆက်လက်နက်ဆန်းကိုဘာဖြစ်လို့လူသိမ့်မရှိတဲ့တောထဲမှာလာကျဲရတာလဲလို့တွေးစီရပါပဲဒီအချက်ကိုတော့ကျွန်တော်တို့နားမလည်နိုင်ကြဘူးကျွန်တော်တို့တွေရဲ့ဘဝမှာအမှားအယွင်းဆိုတာဖြစ်တတ်ကြတာပဲလေကျွန်တော်တို့နားမလည်နိုင်တဲ့တခုခုလည်းဖြစ်မှာပဲလို့အားလုံးကဖြစ်တွေးခဲ့ကြတယ်အဲ့ဒီနောက်ကလေးတွေဟာသူ့လိုလိုတဖြည်းဖြည်းချင်းသတိရလာကြကောလားဟုတ်ကဲ့သတိရလာကြပါတယ်ကျွန်တော်ဘလောက်စိတ်သက်သာသွားလဲဆိုတာခင်ဗျားကိုရှင်းမပြနိုင်တော့အောင်ပဲပထမတော့သူတို့လေးတွေရဲ့ခန္ဓာကိုယ်လေးတွေလူလိန်လာတယ်။နောက်အချင်းမူရူပုံစံမျိုးနဲ့ထထိုင်လာကြပြီးမှတဖြည်းဖြည်းသတိရလာကြတာ။သူတို့ဒီအဖြစ်အပျက်ကြောင့်နာကျင်တယ်လို့တယောက်ကမှမပြောကြဘူး။နှင်းနှင်းချက်ချက်အိပ်ပျော်နေရကနေနိုးထလာကြသလိုသူတို့ထလာကြတာ။တိတ်တိတ်ဆိတ်ဆိတ်ပဲ။သူတို့တွေသတိရလာပြီးနောက်သူတို့ရဲ့မျက်လုံးတွေရဲ့လှုပ်ရှားမှုတွေကလည်းပုံမှန်ဖြစ်လို့လာကြတယ်။သူတို့မျက်လုံးတွေကိုကျွန်တော်ဓာမီနဲ့ထိုးကြည့်တော့ပုံမှန်အတိုင်းတုံ့ပြန်ကြတယ်။သူတို့စကားဖြင့်ပြောနိုင်မှုကအချိန်နည်းနည်းကြာခဲ့တယ်။အိယာကနုံနုံချင်းစကားမပြောနိုင်သလိုပါပဲ။ကလေးတွေကိုတယောက်ချင်းစီဘာဖြစ်ခဲ့တာလဲလို့လိုက်မေးကြည့်တော့သူတို့ကတော့အံ့အားကြီးနဲ့ဘာမှပြန်မပြောနိုင်ကြဘူး။သူတို့မမတ်မိတဲ့အရာတစ်ခုကိုမေးမိသလိုပဲ။တောင်ကုန်းပေါ်တက်လာကြတယ်။မှုခူးကြတယ်ဆိုတာကိုပဲသူတို့ပြောနိုင်ကြတယ်။အဲ့ဒီနောက်ပိုင်းကိုသူတို့တခုမှမမတ်မိကြဘူး။သူတို့ဟာမှုခုနေတော့တဲ့အချိန်နဲ့အခုရောက်ရှိနေတဲ့အချိန်နှစ်ခုကြားမှာဘာဖြစ်ခဲ့သလဲဆိုတာကိုလုံးဝမမှတ်မိကြဘူး။သူတို့မှုစခုကြတယ်။အဲ့ဒီနောက်ကလကာကျသွားတယ်။အခုသူတို့မြေကြီးပေါ်ထိုင်နေတဲ့အနားမှာလူကြီးတွေဝိုင်းရံနေကြတယ်။သူတို့မျက်နှာတွေကိုငေးကြည့်နေကြပြီးစိတ်ပူနေတဲ့လူကြီးတွေကိုသူတို့နားမလည်နိုင်အောင်ဖြစ်နေကြတယ်။သူတို့ဟာအခြားအရာတွေထက်ကျွန်တော်တို့ကသာကြောက်စရာလိုများထင်နေကြသလားမသိဘူး။ဝန်နေစရာကောင်းတာကတတိလုံးဝပြန်မရလာသေးတဲ့ကလေးတယောက်ရှိနေသေးတာပဲတိုချိုကနေပြောင်းလာတဲ့ကလေးလေးတယောက်ပါသူ့နာမည်ကစာတိုရုနာကာတာကျွန်တော်မှတ်မိနေသေးတယ်ဖြူဖြူဖြော့ဖြော့ကောင်းလေးပါသူဟာမြေပြင်ပေါ်မှာလဲနေခဲ့တယ်မျက်လုံးတွေကဟိုဘက်ဒီဘက်ရွေ့လိုနေတယ်သူ့ကိုကျွန်တော်တို့တောင်အောက်ကိုတည်သွားရတယ်ကျန်တဲ့ကလေးတွေကတော့ဘာမှမဖြစ်ခဲ့တဲ့အတိုင်းလမ်းလျှောက်ဆင်းခဲ့ကြတယ်နောက်ပိုင်းမှာနာကာတာဆိုတဲ့ကလေးကလွဲလို့ကျန်တဲ့ကလေးတွေဟာအခြားဘလို့မှထူးခြားတဲ့လက္ခဏာတွေမပြကြဘူးလားအပြင်ပိုင်းမှာတော့ဘာလက္ခဏာမှမပြကြတာအသေးချာပဲ
ပုံမှန်မဟုတ်တဲ့လက္ခဏာတစ်ခုမှမပြကြဘူးဘယ်သူမှနာကျင်တာတို့တတ်တောင့်တတမရှိတာတို့ကိုမပြောကြဘူးကျောင်းကိုပြန်ရောက်ချင်းကလေးတွေကိုတယောက်ချင်းသူနာပြုအခန်းထဲခေါ်ပြီးစစ်ဆေးခဲ့တယ်သူတို့ရဲ့ကိုပူချင်းတွေကိုတိုက်တယ်နှလုံးခုန်တံတွေကိုနှကြက်နဲ့နားထောင်ခဲ့တယ်မျက်လုံးတွေကိုလည်းစစ်ခဲ့တယ်ကျွန်တော်တတ်နိုင်သမျှအကုန်လုပ်ခဲ့တယ်သူတို့ကိုအခြေခံတင်ကြားပုံစံလေးတွေလည်းတော့ခိုင်းခဲ့တယ်ခြေထောက်တစ်ဖက်ထင်းနဲ့မတည့်ရက်မျက်စိတွေမှိတ်ခိုင်းပြီးတော့ခိုင်းခဲ့တာရုပ်ပိုင်းဆိုင်ရာမှာတော့သူတို့တော်တော်လေးကောင်းကောင်းပါတယ်သူတို့ပင်မနဲ့ပုံလည်းမပေါ့ဘူးသူတို့အစားလည်းကောင်းကောင်းစားနိုင်တယ်နီးလေစားမစားရသေးတော့သူတို့တော်တော်ပိုက်ဆံနေခဲ့ကြတယ်သူတို့ကိုစံလုံးမုံတွေပေးလိုက်တော့အားရပါရစားခဲ့ကြတယ်နောက်ထပ်ရန်နေနေလောက်အကြာမှာကျွန်တော်ចောင်းကိုနောက်တစ်ခေါက်ထက်သွားပြီးကလေးတွေရဲ့အခြေအနေကိုထက်ကြည့်ခဲ့တယ်သူတို့တွေတဲကအချို့ကိုသူနာပြုဆရာမအခန်းထဲခေါ်ပြီးမေးခွန်းတွေမေးခဲ့တယ်အဲ့ဒီဒီချိန်မှာလဲသူတို့တော်တော်လေးကောင်းကြပါတယ်သူတို့ဘာဖြစ်ခဲ့တယ်လဲဆိုတာကိုဘယ်သူကမှမမှတ်မိကြဘူးရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာပါအတော်လေးကောင်းကြပါတယ်သူတို့ဘဝတွေဟာပုံမှန်အတိုင်းပဲခွန်ကိစ္စဖြစ်ခဲ့တာကသူတို့ကိုလုံးဝတည့်ရောက်မှုမရှိဘူးသူတို့ပုံမှန်ကြောင်းတက်ကြတယ်တချင်းတွေဆိုကြတယ်နားနေချိန်မှာကစားကြတယ်ကလေးတွေပြုတတ်သမျှအားလုံးဟာပုံမှန်ပါပဲသူတို့ရဲ့အတတ်မှန်ဆရာမကတော့အဲ့လိုမဟုတ်ပါဘူး။သူဟာထိတ်လန့်နေတော့မှာပဲ။နာကာတာဆိုတဲ့ကောင်လေးတယောက်ပဲသတိမရသေးတာဆိုတော့နောက်နေ့မှာကျွန်တော်သူ့ကိုကိုဖူးမှာရှိတဲ့တက္ကသိုလ်ဆေးရုံကိုခေါ်သွားခဲ့တယ်။နောက်တော့သူ့ကိုစစ်ဆေးရုံကိုပို့လိုက်တယ်လို့ကြားရတယ်။အဲ့ဒီကလေးဟာကျွန်တော်တို့မြို့ကိုပြန်ရောက်မလာတော့ဘူး။သူကဖြစ်တော်တဲ့ဆိုတာကိုကျွန်တော်မသိရဘူး။ဒီအဖြစ်ပြက်ဟာဘယ်သတင်းစာမှာမှလည်းမပါခဲ့ဘူး။ကျွန်တော်အထင်တော့အာဏာပိုင်တွေဟာဒီတဲ့င်းနဲ့ပတ်သက်လို့မငြိမ်မသက်တွေဖြစ်မှာဆိုလို့စင်စားလုပ်လိုက်တာပဲဖြစ်မယ်ခမားတို့မှတ်မိအောင်ပါပါစစ်အတွင်းတုန်းကစစ်တပ်ဟာအခြေအမြစ်မရှိတဲ့ဗဇက်တဲ့င်းတွေကိုတုတ်တင်လေးရှိတယ်လေစစ်ကလည်းအခြေအနေမကောင်းဘူးစစ်တပ်ဟာတောင်ပိုင်းစစ်မြေပြင်ကစုပ်ခွာရအသေးခံတိုက်ခိုက်မှုတွေနဲ့တစ်ခုပြီးတစ်ခုကြုံရမြို့ကြီးတွေမှာဘုံကျဲခံရတာတွေပူပူများလို့လာတယ်စစ်တပ်ဟာစစ်ဆန့်ကျင်ရေးလှုပ်ရှားမှုတွေငြိမ်းချမ်းရေးလှုပ်ရှားမှုတွေကိုပြည်သူတွေကြားမှာပြန့်နှံ့မသွားစေချင်ဘူးအဲ့ဒီကိစ္စဖြစ်ပြီးတဲ့နောက်ရဲအနှဲငယ်အကြာမှာရဲကကျွန်တော်တို့ကိုခေါ်ပြီးကျွန်တော်တို့မြင်တွေ့ခဲ့တာတွေနဲ့ပတ်သက်လို့စကားတစ်ခုမှမဟုတ်ဘူးတတိပေးခဲ့တဲ့အဖြစ်ပြက်ကြီးတစ်ခုလုံးကမတက်မတာပါပဲနှစ်လူဝယ်မကောင်းလာတဲ့အဖြစ်ပြက်ပါပဲဒီနေ့ထိတောင်ကျွန်တော်ကောင်းမွန်မှလေးလံနေစေပဲအင်းလန်ပင်လယ်ပြင်ကိုဖြတ်တယ်အေးရမတရားကြီးပေါ်ကျွန်တော်တို့ကားဖြတ်တဲ့အချိန်မှာကျွန်တော်အိပ်ပျော်နေစေကျွန်တော်ကတရားတွေကိုမြေပုံတွေထဲမှာပဲမြင်မှုတာဆိုတော့အပြင်မှာတွေ့ကျင်နေတာကြားလာပြီးကျွန်တော်ပခုံးကိုဖြည်းဖြည်းလေးလာပုတ်လို့ကျွန်တော်နိုးလာတယ်ငါတို့ရောက်ပြီလို့မိန်းကလေးကပြောတယ်ကျွန်တော်အပြင်ကျော်ဆက်လိုက်တယ်မျက်ခုံနဲ့မျက်လုံးတွေကိုပုတ်ပြီးပတင်းပေါက်ကိုကြည့်လိုက်တယ်ဟုတ်ပါကျွန်တော်တို့ကားဟာဂိတ်ရှိကားရက်တဲ့ကွက်လက်ကိုဝင်လိုက်ပြီးလက်ဆက်တဲ့မနက်ခင်းရဲ့နေအောင်ကမြင်ကွင်းကိုလင်းလက်နေစေတယ်။ဘာမှမမြင်ရတော့အောင်ပဲ။ဒါပေမဲ့နူးညံ့တာတော့အမှန်ပဲ။တိုးချိုမာတော့ကားနဲ့မတူဘူး။နာရီကိုကြည့်တော့6နာရီ30နှစ်။အိုးခီးကတော်တော်ကြာတယ်။လို့မော်ပန်တကြီးညက်သူကပြောတယ်။ငါခါလဲအတော်နာနေပြီ။စကြောလဲတက်တယ်။နောက်ဆိုရင်တော့ခီးဝဲကိုဘယ်တော့မှဘက်စကားမစီးတော့ဘူး။လေရင်မဲစီးတော့မယ်။ဈေးကြီးလဲကြီးပါစေတော့။အကျန်းဖတ်မှုပဲဖြစ်ဖြစ်လေရင်မဲပြန်ပြီးဆွဲဆွဲဂယူမဆိုင်တော့ဘူးလေရင်မဲစီးမယ်အပေါ်စင်ကနေကျွန်တော်သူ့အိတ်နဲ့ကျွန်တော်အိတ်ကြောဘိုးအိတ်ကိုဆွဲချလိုက်တယ်ဒါနဲ့အမနာမည်ဘယ်လိုခေါ်လဲလို့ကျွန်တော်မေးလိုက်တယ်နာမည်လားဟုတ်ကဲ့ဆာကူရာပါမင်းနာမည်ကရောကက်ဖကာတာမူရာလို့ကျွန်တော်ပြန်ဖြေလိုက်တယ်ကက်ဖကာတာမူရာလို့သူရေရွတ်တယ်နာမည်ကအဆက်မဲဒါပေမဲ့မှတ်ရလွယ်ကျွန်တော်ကောင်းကြီးလိုက်တယ်အရင်နဲ့မတူတော့တဲ့လူတယောက်ဖြစ်ရတာဟာခက်ခဲနိုင်ပေမဲ့နာမည်ပြောင်းလိုက်တာကတော့ကလေးကစားသူလိုပါပဲသူကားပေါ်ကနေဆင်းလိုက်တယ်သူ့ရဲ့လက်ဆွဲအိတ်ကိုမြေကြီးပေါ်မှာချထားပြီးအဲ့ဒီအပေါ်မှာသူတက်ထိုင်နေတယ်သူ့ရဲ့ကြောဘိုးအိတ်တည်တည်လေးတွေကမှတ်စုစာအုပ်ကိုထုတ်ပြီးတခုခုရေးနေတယ်ပြီးတော့စာရွက်ကိုဖြဲပြီးကျွန်တော်ကိုပေးပါလေဖ
phone number man chi da ne ti ba le ama ye mobile phone number lo tu ga mya na ko shong dong dong lou bi pyo de ama ga tang ngai chin ti yao ai ma ni ma ba min ti yao yao ne saka pyo wo twi wo lo at la yin ama si ko phone set lai ba ama ro a pyin twat bi mong le ba le sa lo ya da bo ama ko de zain ti yao lo tabaw ma tha ba ne hou bi la chong chai lo song ya de so bi me nau le twi lo ya da be li kan kan yi jo zat lo pyo wa ma bo hou de hou de Dane, era a divega palelu, tuga mire. Diboma pietaria, canjamariga, a yemoia, a juzalu, solo genava. Ting a lare, a pipia lady, a pipi, era riga, taisa mumohobu. Tuga, a wireless way bomabe, tiny zebe. Masuzago, a tapian tebi, duisa nide. Daga, tetanata kube mohola. Daga buone patalu, sure a dricoro mohobabu. Pianle mupajin you, sabe. New age lu kho de kit ti atwe kho ne le tu da be ama ga lu dai go phone number pe tat de lu mo hou bu so da go do kafka ti tha be ba no ama byo da go na le nai me tin da be chano tabo ja ba le lu pyan byo lai de chano tu pe de sa ywe go khaw bi mo ga ei nyi de ga ei the go the lai de naw taw ma pasat ei the the da pu kaung me tin lu pyan the lai de da ne ta ka ma su ma me blaw ja ma le Lo tu ga mi de. Ku di ro mo pyo tat de bu. A chain ni paw mu di ba de lo chano pyo lai de. Tu chano ko su su sat sat nge chi lo ni de. Pi ro ma ta phat ko kaung le twa de. Ba bae phi phi kaisa ma shi bu lo tu twei kaung twei ba lai me. Tu taxi wa tat bi chano ko lat pya twa de. Pi ro pyak kwe lo twa de. Chano ti yaw the pyan phit twa bi. Sakura so da chano ama name mo hoh bu lo chano twei mi de. Da ba mae le name so da Piao yara lue de mohula. A tu de pin, teo yo sigani, shang bunjin e kam yu mabo. Geno, daga masuma, hode ju marabi daba. Tu ju, YMC ega, geno gu dini yagu, nyung edaba. Tu jo me, geno kangara, shozine yabe vale. Dabi me, petama uzun yebe, yara ba. Nauni dogaro, bumazi babe. Geno ga, pesangu, de gebe treta jine suino. Udao shiga kundukoma, eyo shiro rabo. Tamamo, jadi uru nure soeno, teni yayaga, banyanema, eya ekimbi, when eyo nashiro re. Taime, jega, genogu, mabuni, tupia kainene. Elu eni erugu, geno shao levo lure. Ela jang geno hotegu, nezon tonyesa, jodin sin tuna rabo. Etonya bidoma, paloya mnesurabu, chiame. Kagima, ကျွန်တော် မျက်လုံးနဲ့ ပထမ ဆုံး ရောက် လာ တဲ့ coffee ဆိုင် ထဲ ကို ဝင် လိုက် ပြီး ဥဒွန် စား တယ် တူချူ မှာ မွေး တူချူ မှာ ကြီး တဲ့ ကျွန်တော် ဟာ ဘွား တစ် လျှောက် လုံး ဥဒွန် ကို မျက်မျက် ဆက်ဆက် မ စား ခဲ့ ပါ ဘူး အခု တော့ ဥဒွန် ရဲ့ ပင်ရင်း မျိုး ဖြစ် တဲ့ ရှီကိုကု ကို ရောက် ပြီး ကျွန်တော် တစ် ခါ မှ မမြင် ဘူး တဲ့ ခေါက်ဆွဲ တွေ အများ ကြီး နဲ့ တွေ့ နေ ရ ပြီး လက်ဆက် ပြီး စား လို့ ပေါ့ တယ် စွပြုတ် ကလ ည်း မွေး နေ တာ ပဲ ဈေး ပေါ့ ပေမဲ့ အရသာ တော် တော် ကောင်း လုံး လို့ ကျွန်တော် နောက် တစ် ပွဲ မှာ လိုက် တယ် Boa ma patama zo, did out gone at Yadago, Sayar Edra, a chain below Jadon Manam Divabu. General Pulu Blanco Sabi like it. Biro, Gagine, Gaye, Belazarega, Tangun de Kuma, General Chippy Lebi, Tajalide, Neon Limbaba, Gangan Mujide, General Lulabi, Gugu, Piantri Bene Mide, Gangema, Bolo Mioni de Dinubo, Nadida Shintakime, Don't want Lulalu. Yanni yawdi eti, saji de ma, chain kong song bi, ne melo, geno song piatare. Ho glibua rega, geno, saji de duye, sapa canri de ma, a chain pionwanago, the bojare. Dajau, geno, daga masu, beniama, basaji de si de sure, drin chella drigo, lenelu, descent abima, yawla rabo. Senajili, emubian yene kongli di outwe, dozia nea, kamyamama machida. Coffee zainwe, yoshin yonwega. Pojin dojin shin nai mei, tu ru ga akan ta shi di de. Saji dai rui ga ro, di lu mo bu. Saji dai rui ga ta a kao ne. Wen jin ma pe ya bu. La re lu rui ga le, ho ho yen yen tiao ma ma ba bu. Kao ni tiao wun la ra gu le, pe du ma se mun za bu. Chang pe ye rui ma rao, chino gu saji dai ma la sha lu ya re. Chino ga, sa u su kong chai de. Wo tu rui, a tu pa di rui, ta mai rui, chino na ma shi di mi a kong pa ta be. Kli sa u rui, ကျွန်တော် အကုန် ဖက်ပြီးသွားတော့ စာအုပ်မျိုးစုံကျွန်တော် ကိုင်လာတယ်အရွယ်ရောက်ပြီးသူတွေအတွက်
စာအုပ်တွေလည်းကျွန်တော်ဖတ်လာတယ်ကျွန်တော်ကစာအုပ်တွေကိုကိုအောင်မဖတ်ပဲဟိုလန်ဒီလန်နဲ့ထားခဲ့တာမဟုတ်ဘူးနောက်ဆုံးစာမျက်နှာအထိကျွန်တော်ဖတ်လိမ့်ရှိတယ်စာရီဖတ်လို့အာရုံကြောင်းရင်ကျွန်တော်ကဟက်ဖုန်းနဲ့တခြင်းနှောက်ထောင်လို့ရတဲ့အစီအရှိရရှိသွားပြီတခြင်းနှောက်ထောင်လေးရှိတယ်ဘယ်တခြင်းနှောက်ထောင်ရမလဲဆိုတာကျွန်တော်မသိတော့စင်ပေါ်မှာရှိသမျှတပြားတွေဆွဲယူပြီးနှောက်ထောင်ပြလိုက်တာပဲဒီလိုနဲ့ကျွန်တော်ဟာ Duke Ellington Beatle နဲ့ Led Zeppelin တို့ကိုတည်လာတာပါပဲစာကြည့်တဲ့ဟာကျွန်တော်အတွက်ဒုတိယအိမ်လိုပါပဲဒါမှမဟုတ်လဲကျွန်တော်တကယ်နေတဲ့အိမ်ထက်ပိုပြီးတော့အိမ်ဆန်ကောင်းဆန်ပါလိမ့်မယ်ကျွန်တော်စာကြည့်တဲ့ကိုနေတိုင်းသွားလို့စာကြည့်တဲ့ဝန်ထမ်းအမျိုးသမီးတွေကိုတောင်ကောင်းကောင်းတည်လာပါတယ်သူတို့ကျွန်တော်နာမည်ကိုတည်ကြတယ်အမြဲတမ်းဟိုင်းလို့နှုတ်ဆက်တတ်ကြတယ်ကျွန်တော်ကတေလာအောင်ရှက်တတ်တော့သူတို့ကိုပြန်နှုတ်ဆက်ရမှာအတော်လေးခက်ခက်ကြက်ကြက်ဖြစ်တတ်တယ်ကျွန်တော်တာကာမဆုကိုမလာခင်မြို့ရိုးစင်ဆက်ချမ်းသာလာခဲ့တဲ့မိသားစုဝင်လူချမ်းသာတို့ကသူ့ရဲ့ကိုယ်ပိုင်စာကြည့်တိုက်ကိုအများသူကအသုံးပြုလို့ရအောင်လှူဒါန်းလိုက်တယ်လို့သိရပါတယ်အဲ့ဒီနေရာမှာရှားပါးစာအုပ်တွေအများကြီးရှိရဆိုတာရဲ့အဆောက်အုံကောင်းတာနဲ့ပတ်ဝန်းကျင်ကောင်းတယ်ဆိုတာတွေပါကျွန်တော်သိထားတယ်တိုင်းယုံမဂ္ဂဇင်းထဲမှာပုံနဲ့တကွကျွန်တော်ဖတ်ပူးတယ်ဂျပန်စတိုင်ရှီယောင်းအိမ်အကျယ်ကြီးတစ်လုံးမှာစာဖတ်ခန်းတွေကဧကန်းကျယ်ကြီးတွေနဲ့တူတယ်တက်တောင့်တက်တာရှိပုံရတဲ့ဆိုဖာကြီးတွေပေါ်မှာလူတွေကကိုယ်စာအုပ်ကိုဖတ်နေလို့ရတယ်အဲ့ဒီတက်ပုံကကျွန်တော်နဲ့အတူတူရှိသေးတယ်တက်ပုံတွေကနေရာကိုကျွန်တော်တနည်းနည်းမှာကိုယ်တိုင်ကြည့်နေတာကြောင့်အခွင့်ကြုံရင်ကြည့်ခွင့်ရဖို့ကျွန်တော်တင်ထားတာလည်းဖြစ်နိုင်တယ်အဲ့ဒီနေရာကိုကိုမူရအောက်မေ့ပွဲစာကြည့်တိုက်လို့ခေါ်ကြတယ်ကျွန်တော်ဘူရာမှာရှိတဲ့တိုရစ်တင်စုံစမ်းရေးကောင်တာကိုသွားပြီးအဲ့ဒီနေရာကိုဘယ်လိုသွားရမလဲလို့မေးလိုက်တယ်သဘောကောင်းမှုရတဲ့တက်လက်ပိုင်းအမျိုးသမီးကကျွန်တော်ကိုတိုရစ်မြေပုံပေါ်မှာအဲ့ဒီနေရာကိုမှင်နဲ့ထောက်ပြပြီးဘယ်ရထားစီးရမလဲဆိုတဲ့ညွှန်ကြားချက်ကိုပြောပါတယ်မိနစ်20လောက်ပဲကြာမယ်လို့သူကရှင်းပြပါတယ်ကျွန်တော်သူ့ကိုကျေးဇူးတင်စကားပြောခဲ့ပြီးဘူရာယုံနဲ့ကတ်ထားတဲ့ယထာအချိန်စရာကိုကြည့်လိုက်ပါတယ်ယထာကမိနစ်20တစ်စင်းလာတော့ကျွန်တော်အချိန်နည်းနည်းရနေတယ်ဒါနဲ့နေ့လယ်စာပါဆယ်ရောက်တဲ့စိုင်းသေးသေးလေးတစ်ခုစီကနေကျွန်တော်နေ့လယ်စာသွားဝယ်လိုက်ပါတယ်ယထာကတွဲနှတွဲပဲပါတဲ့ယထာငယ်လေးပါယထာဟာမူးမြော် shopping center တွေရှိတဲ့နေရာကိုဖျက်ပြီးနောက်စိုင်းငယ်စားတွေအိမ်တွေစက်ရုံတွေနဲ့ကုန်တော်ရုံတွေရုံတော့ရှိတဲ့နေရာကိုရောက်လာခဲ့တယ်နောက်တော့ဥယျာဉ်တစ်ခုနဲ့ဆောက်လက်စတိုက်ခန်းတစ်ခုကိုတွေ့ရတယ်ကျွန်တော်မျက်နာကိုပရင်းပေါက်မှမြင်ရင်ကိုနဲ့မရင်းနှီးတဲ့မြင်ကွင်းတွေကိုငေးမောကြည့်ရှုနေတယ်ကျွန်တော်ကတိုချိုမြို့အပြင်ဘက်ကိုတိတ်ရောက်ဘူးတာမဟုတ်ဘူးကျွန်တော်အတွက်တော့အရာအားလုံးကလက်ဆက်ပြီးတစ်လွင်နေတယ်မြို့ပြင်ကိုထွက်နေတဲ့ကျွန်တော်စီးလာတဲ့ရထားပေါ်မှာအခုလိုမနှက်ဖက်ကြီးလူသိပ်မရှိတော့ဘူးဒါပေမဲ့တစ်ဖက်ကပလက်ဖောင်းပေါ်မှာတော့ပခုံးတွေပေါ်မှာကျောပိုးကြီးတွေလွှဲထားကြတဲ့နွေရာသီចောင်းဝတ်စုံကိုကြီးဝတ်ထားကြတဲ့စီနီယာနဲ့ဂျူနီယာចောင်းသားလေးတွေအများကြီးပဲတွေ့ရတယ်။အားလုံးចောင်းသွားကြတော့မယ်ကျွန်တော်လိုမဟုတ်ဘူး။သူတို့နဲ့စန့်ကျင်ဘက်လာရကိုသွားနေတာကကျွန်တော်တယောက်တည်းရဲ့။ကျွန်တော်တို့ဟာလမ်းကြောင်းတစ်ခုတည်းထက်မတူညီတဲ့လမ်းမျိုးစုံကနေသွားနေကြတာမဟုတ်လား။ရုတ်တရက်ပဲလေလူဟာအလွန်ပါလက်သွားတယ်။ကျွန်တော်ရင်ဘက်ပေါ်ကိုလေးလံတဲ့တစုံတရာလာဖိနေသလိုပဲ။ကျွန်တော်လုပ်နေတာတွေမှန်မှမှန်ရဲ့လားဒီအတွေ့ကကျွန်တော်ကိုအကူအညီမဲ့စေပြီးအထီးကျန်စေတယ်ကျွန်တော်ចောင်းသားတွေကိုကြည့်နေရတာကိုကြောက်ခိုက်လိုက်တယ်နောက်သူတို့ကိုမကြည့်တော့ဘူးပါဆုံးဖြတ်ချက်ချလိုက်ပါရဲ့ယထာဟာပင်လယ်ဘေးကနေအချိန်အတိုင်းတာတစ်ခုလောက်အထိဖြတ်မောင်းနေတယ်နောက်တော့ကုန်းတွင်းပိုင်းကိုရောက်လို့လာတယ်ကျွန်တော်တို့ဟာပြောင်းမှုပင်မြင့်မြင့်တွေစပစ်ပင်တွေလေကားတိုက်ဆိုင်ပြိုးရေးတွေလှုပ်ထားတဲ့တောင်ကုန်းဘော်ကလိမ္မော်ပင်တွေကိုဖျက်လာကြတယ်။အလေးကျဖြစ်နေတဲ့ဆိုင်ပြိုးရေးရေကန်ဟာနေရောင်ထဲမှာအယောင်တောက်လို့နေတယ်။ပြင်းပြင်းပြူးပြူးမြေသားပေါ်ရစ်ခွေစီးဆင်းနေတဲ့မြေဟာအေးစိမ့်စိမ့်နိုင်မုံရပြီးရေကူးဖို့ဖိတ်ခေါ်နေတဲ့အောင်ရောင်။ဘာအပင်မှမရှိတဲ့မြေကွက်လက်တစ်ခုကိုအပေါ်မှာတော့နွေရသည်တစ်ပင်ရှည်တွေကရှည်ရှည်လဲလဲပေါက်ရောက်လို့နေတယ်။တနေရံမှာတော့ယထာလမ်းဘေးမှာရက်နေပြီးဖြတ်သွားတဲ့ယထာကိုလိုက်ငေးကြည့်နေတဲ့ခွေးတကောင်ကိုလည်းတွေ့ရတယ်ဒီမြင်ကွင်းကကျွန်တ
ကျွန်တော်ကိုနှွေးထွေးစေပြီးပြန်တည်ငြိမ်သွားစေရဲ့မင်းအစဉ်ပြေသွားမှာပါလို့အသက်ကိုခက်ပြင်းပြင်းရှူရင်ကိုကိုကိုပြောနေမိတယ်မင်းလို့ရမှာကရှေ့ကိုကြည်တက်ဖို့ပဲဘူရာရောက်တော့ကျွန်တော်မြေပုံအတိုင်းရှောက်လို့သွားတယ်ရောက်ခတ်ကိုရှောက်လာရင်ဆိုင်တွင်နဲ့အိမ်တွေကိုဖျက်လာခဲ့တယ်မင်းရဲ့လမ်းတစ်ဖက်စလုံးဟာလူနဲ့အိမ်တွေကနေရံတွေကြီးပဲဒီလိုနေရံမျိုးစုံကိုကျွန်တော်တစ်ခါမှ
ကြောက်တုံးနဲ့လှုပ်ထားတဲ့နယံတွေမျိုးစုံကိုကျွန်တော်မြင်နေရတယ်။ကားတွေမဖြတ်တလို့ပဲ။လေကပင်လယ်နဲ့ရတယ်။ပင်လယ်ဟာဒီအနီးနားတစ်ဝိုက်မှာပဲရှိရမယ်။ဒါပေမဲ့ကျွန်တော်ဂရုစိုက်ပြီးနားထောင်ကြည့်တော့လေပါလိုင်းသံမှမကြရဘူး။အလွန်ဝေးတဲ့တနေရာကတော့အတန်တစ်ခုကြားနေရတယ်။ပြားအော်တယ်လို့လို့လျှက်စစ်လွှတ်သွားအတန်။စောင့်လို့ရေးလုပ်ငန်းခွင်တစ်ခုကပဲဖြစ်မှာပါ။ဘူရာယုံကနေစလို့စာကြည့်တိုက်စီသွားတဲ့လမ်းတစ်လျှောက်များအသေးလေးပါတဲ့ဆိုင်းဘုတ်တွေညွှန်ထားလို့ကျွန်တော်လမ်းမပြောင်းနိုင်ဘူးကိုမူရာအမတ်ရပွဲစာကြည့်ရရဲ့ဝင်ဝင်ချင်းမှာတေးတေးချာချာတက်တက်ရရဲ့ညှိထားတဲ့ဇီးပင်ကြီးနှစ်ပင်ကိုတွေ့ရတယ်ခိတ်ကိုဖြတ်ပြီးအထဲကိုဝင်လိုက်တော့လဲကြောက်စရိခဲလမ်းကလေးနဲ့ဘေးဘက်တွေမှာလှလှပပအလှဆင်ထားတဲ့ခြုံလေးတွေနဲ့ထင်းရှူတာတိုင်းမွေကာရီယာနဲ့အဇေလီယာပင်တွေကိုတွေ့ရတယ်အပင်တွေကြားမှာကြောင်မီးအိမ်လေးတစ်ခုအပြင်ကိုပြူထွက်နေတာတွေ့ရတယ်။တစ်ပင်တွေကြားထဲမှာရေကန်သေးသေးလေးတစ်ခုလည်းတွေ့ရတယ်။နောက်ဆုံးတော့ရှုပ်ရှုပ်တွေးတွေးဒီဇိုင်းစင်ထားတဲ့အဝင်ပေါက်ကိုမေးတယ်။ရောက်လို့လာတယ်။ကျွန်တော်အဝင်တကားအရှိရောက်မှာဝင်းရနုနုနဲ့တုံဆိုင်လို့နေတယ်။ဒီစာကြည့်လိုက်ကကျွန်တော်မြင်မှုတဲ့စာကြည့်ရတွေနဲ့မတူဘူး။ဒီနေရာလောက်ထိရောက်လာမှတော့လေကျွန်တော်အထဲကိုဝင်နေပါလေ။အဝင်ပေါက်ကိုကျော်လိုက်တော့အိတ်အပ်တဲ့ကောင်တာအနောက်မှာလူငယ်တယောက်ထိုင်နေတာတွေ့ရတယ်။ကျွန်တော်ကြောဘူးအိတ်အောက်ချပြီးမျက်မှန်တဲ့အုတ်ထုပ်ကိုချွတ်လိုက်တယ်။ဒီကိုပထမဆုံးအချိန်ရောက်တာလား။လှုပ်လေးသံတူတူနဲ့အေးအေးလေးသူကမေးတယ်။အတန်ကနက်တယ်။ကျွန်တော်ခေါင်းငိမ့်ပြလိုက်တယ်။စကားသင်ထွက်မလာဘူး။ဒီမေးခွန်းကရုတ်တရက်မေးခံလိုက်ရတာဆိုတော့ကျွန်တော်အတွက်အနေရကျက်သွားတယ်။သူ့လက်ထဲမှာခုနကမှချွန်ထားပုံရတဲ့ခဲရန်ရှိရှိကိုဂိုင်းထားတယ်။လူငယ်ဟာကျွန်တော်ကိုခဏလောက်အကဲခတ်ကြည့်နေတယ်။ခဲရန်ကအဝါရောင်အနောက်မှာခဲပြက်လဲပါတယ်။သူ့မျက်နှာကတည်တယ်။ခန္ဓာကိုယ်အရွယ်အစားကတော့ပုံမှန်ပါပဲ။ယောက်ျားတစ်ယောက်လိုရုပ်ဖြောင်းနေဆိုတာထက်ချောတယ်လို့ပြောရမယ့်မျက်နှာမျိုးပဲ။သူဟာအဖြူရောင်ကျယ်တိတက်ရှက်အင်းကြီးဝှက်လွတ်ထားတယ်။သူခေါင်းငုံလိုက်တဲ့အခါသူ့ရဲ့ရှည်လျားတဲ့သပင်တွေကနှစ်ဖူးပေါ်ဝဲကျလာတယ်။သူလက်ချောင်းတွေနဲ့ပြန်မတင်လိုက်တယ်။အင်ဂျီလက်ကိုဒရောင်စစ်အထိခောက်တင်ထားတော့သူ့ရဲ့ဖြူဖွှင်းနေတဲ့လက်ကောက်ဝတ်တွေကိုမြင်နေရတယ်။မျက်မှန်ကိုင်းလှလှကသူ့ရဲ့ပုံမှန်သဏ္ဍာန်ကိုပိုပြီးပြည့်စုံစေသလိုပဲ။ရင်ဘတ်မှာထိုးထားတဲ့ပလတ်စတစ်ရင်တို့ပေါ်မှာအိုရှိမားလို့တွေ့ရတယ်။ကျွန်တော်မြင်မှုနေကြစာကြည့်တဲ့မှုတွေနဲ့တော့လုံးဝမတူဘူး။လွတ်လွတ်လပ်နေပါစာအုပ်တွေစိတ်ကြိုက်ကြည့်ပါ။ကြိုက်တဲ့စာအုပ်တွေတွေ့ရင်ယူသွားပြီးစာပတ်ခန်းထဲမှာဖတ်လို့ရပါတယ်။ရှားပါးစာအုပ်လို့တစ်စိတ်ကတ်ထားတဲ့စာအုပ်တွေကတိုးအုပ်ကိုဖတ်ချင်ရင်တော့ဖောင်ပြေဖို့လိုတယ်။ဟိုဘက်မှာကရည်ညွှန်းစာအုပ်တွေဒီမှာကပ်ပြားတွေနဲ့လည်းစာအုပ်ရှာလို့ရတယ်။ကွန်ပျူတာနဲ့လည်းလိုချင်တဲ့စာအုပ်ရှာလို့ရတယ်။ဘယ်စာအုပ်ကမှအပြင်ယူသွားခွင့်မပြုဘူး။ဘယ်မဂ္ဂဇင်းသတင်းစာမှဒီမှာမရှိဘူး။ကင်မရာသုံးခွင့်မရှိဘူး။ပြီးတော့ဘယ်စာအုပ်မှမိတူကူးယူခွင့်မရှိဘူး။အစားအသောက်တွေကိုအပြင်ကခုံမှာပဲစားခွင့်ရှိတယ်။စားကြည့်လိုက်ကညနေ9နာရီဆိုရင်ပိတ်တယ်လို့သူကျွန်တော်ကိုပြောတယ်။သူခဲတံကိုခုံပေါ်ချထားလိုက်ပြီးပြန်မေးတယ်။ High School တက်နေတာလား။ဟုတ်ပါတယ်။လို့အသက်ပြင်းပြင်းရှူရင်ကျွန်တော်ပြန်ဖြေလိုက်တယ်။ဒီစားကြည့်လိုက်ကမင်းမြင်မှုတဲ့စားကြည့်လိုက်တွေနဲ့တော့ကွဲပြားနေလိမ့်မယ်။ဒီမှာစားအုပ်အမျိုးအစားနည်းနည်းပဲရှိတယ်။အတိအကကတော့တန်ကာနဲ့ High Cookကပြားစရာတွေရဲ့စာအုပ်အဟောင်းတွေကိုအတိအကထားစုဆောင်ထားတယ်။ဒါပေမဲ့တခြားစာအုပ်အချို့လည်းရှိပါတယ်။အဲ့ဒီအကြောင်းအရာတွေကိုသူတည်တနာပြုကျင်သူတွေကတော့ဒီနေရာကိုယထာစီလာကြပြီးတနေကုန်နေတတ်ကြတယ်။စတီဗန်ကင်းဝတ္ထုဖတ်ခြင်းလို့ဒီကိုလာတဲ့လူတော့တယောက်မှမရှိဘူး။ဒီကိုလာတဲ့လူအများစုကပွဲရပြီးသားလူတွေကြီးပဲ။မင်းတို့အွယ်ဒီကိုလာတာတော်တော်ရှာတယ်။ဒါနဲ့မင်းကတန်ကာနဲ့ဟက်ခုကပြားကိုအကြောင်းကိုသူတည်တနာလုံးမလုံးလားမဟုတ်ပါဘူးမဟုတ်ဘူးလို့တော့ထင်တာပဲက
ကျွန်တော်စဒီစာကြည့်တဲ့ကိုအသုံးပြုလို့ရနိုင်မှာသလားလို့အိုဒိုအန်နန်နဲ့မေးလိုက်တယ်။အသံမတော်အောင်တော်တော်လေးသတိထားပြောလိုက်ရတယ်။ရတာပေါ့လို့ပြန်ပြင်းသူ့လက်နှစ်ဖက်ကိုစပွဲပေါ်တင်လိုက်တယ်။ဒီနေရာကစာကြည့်တဲ့ပဲစာဖတ်ချင်တဲ့ဘသူ့ကိုမဆိုကြိုးဆိုပါနဲ့။ငါရဲ့လျှို့ဝှက်ချက်ကိုပြောရရင်တော့ငါကတန်ကာနဲ့ဟိုက်ကူကိုမကြိုက်ဘူး။ဒီကအဆောက်အုံကတော်တော်လှတယ်နော်လို့ကျွန်တော်ပြောလိုက်တယ်။သူ့ကောင်းကျိန်တယ်ကိုမူရာမိသားစုဟာအီတိုခစ်ထဲကစာကေးအေးရဲ့အကြီးအကျယ်ထုတ်လုပ်ခဲ့တဲ့မိသားစုခုနောက်ဆုံးဒီမျိုးဆက်ရဲ့ခေါင်းဆောင်ကစာတော်တော်ဖတ်ခဲ့တဲ့လူတယောက်ပါသူ့အဖေကလည်းတန်ကာကြပြစရာတယောက်ပေါ့ရှီကိုကူကိုရောက်လာတဲ့စာရေးစရာတိုင်းဒီနေရာကိုဝင်လာတတ်ကြတယ်ဥပမာအားဖြင့်ပြောရရင်ဝါကာယာမာဘိုကူစုဤရှီကီကာဝါတာကူဘိုကူနဲ့ရှီကနာအိုယာရုပေါ့သူတို့ကဒီနေရာဟာတက်တောင့်တက်တာဖြစ်တော့ဒီမှာအချိန်အကြာကြီးနေသွားတတ်ကြတယ်။ချမ်းသာတဲ့မိသားစုတွေဟာစာပေအမှုပညာနဲ့ပတ်သက်ရင်ငွေကြေးတိတ်မတုံးတတ်ကြပါဘူး။ဒါကလည်းဖြစ်တတ်တဲ့သဘာဝပါပဲ။အမွေဆက်ခံတဲ့သူတွေကပိုက်ဆံတွေကိုအလဟတ်သက်ဖြုံးတီးတတ်ကြတယ်လေ။ဒါပေမဲ့ကိုမူရာမိသားစုမှာတော့အဲ့လိုမရှိခဲ့ပါဘူး။သူတို့ကဝါသနာကိုစီနေ။တစ်ဖက်ကလည်းစီးပွားရေးကိုကောင်းကောင်းလုပ်တတ်ကြတယ်။ဒါကြောင့်သူတို့ချမ်းသာတာပေါ့လို့သူပြောတာကိုကျွန်တော်တန်ရောက်လိုက်လိုက်တယ်။တအားချမ်းသာတယ်လို့နှုတ်ခမ်းလေးတွန်ပြီးသူပြောတယ်။ဒါပေမဲ့သူတို့ဟာစင်မဖြစ်ခင်လောက်ကလို့တော့မချမ်းသာတော့ဘူး။ဒါပေမဲ့စင်ပိန်ကျွဲလို့တော့ကြံသေးတာပေါ့။အဲဒါကြောင့်လဲဒီလိုလက်ပါတဲ့စာကြည့်တိုင်းမျိုးကိုသူတို့ထားနိုင်သေးတာပေါ့။ဒီလိုလုပ်တဲ့အတွက်သူတို့ရဲ့အမွေကွန်ဆောင်ရတာတတ်တာတာကလည်းတပိုင်းပေါ့။ဒီအဆောက်အုံကိုစိတ်ဝင်စားတဲ့ဆိုရင်နှစ်နာရီလောက်ခီးစဉ်အတိုလေးအဖြစ်လှည့်လည်ကြည့်ရှုလို့ရပါတယ်။တပတ်မှတစ်ကြိမ်အဲ့လိုကြည့်ရှုခွင့်ရတာအင်္ဂါနေ့မှာပေါ့။ဒီနေ့နဲ့တိုက်နေတော့ကံကောင်းတာပေါ့။ပထမတက်မှာပကြီကားတွေနဲ့ပုံတွေအများကြီးစုဆောင်ထားတာရှိတယ်။ဒီအဆောက်အုံဆောက်ထားတဲ့ပြီးသူကဒီဇိုင်းကလည်းစိတ်ဝင်စားဖို့ကောင်းပါလဲ။မင်းကြိုက်မှာပါ။ကျေးဇူးတင်ပါတယ်လို့ကျွန်တော်ပြန်ပြောလိုက်တယ်။ကြိုးစားပါတယ်ဆိုတဲ့အပြုံလေးတွေ့လိုက်ရတယ်။သူခဲတံကိုပြန်ကောက်ခံလိုက်ပြီးခဲပြက်နေရတဲ့ခုံကိုခောက်လို့နေတယ်ကျွန်တော်ကိုအားပေးနေတဲ့ပုံစံမျိုးပဲအခုဒီဆောက်အုံကြည့်ရင်လိုက်ပြပေးရလားအိုရှိမားကပြုံးနေမဟုတ်ဘူးငါကအနေပိုင်းလက်ထောက်အဆင့်ပဲရှိသေးတယ်မစ္စစ်ဆာအီကီလို့ခေါ်တဲ့အမျိုးသမီးကဒီနေရာရဲ့အတာဝန်ခံငါအထက်လူကြီးပေါ့သူကကိုမူရာမိသားစုနဲ့အမျိုးတော်တယ်သူပဲလိုက်ပြမှာမင်းသူ့ကိုသဘောကျပါလိမ့်မယ်တိတ်ထူးကြတဲ့အမျိုးသမီးပါကျွန်တော်မျက်နှာချက်မြင့်မြင့်နဲ့စာအုပ်စင်တွေရှိတဲ့ဘက်ကိုကျွန်တော်သွားလိုက်တယ်စာအုပ်စင်တွေကြားမှာစိတ်ဝင်စားစရာစာအုပ်တို့လိုက်ရှာနေလိုက်တယ်မျက်နှာချက်မှာထူးကြတဲ့ရက်မကြီးတွေပြေးထားတယ်ပြတင်းပေါက်ကဝင်ရောက်လာတဲ့ຫນွေဦးရသည်ရဲ့ຫນွေဖြဖြအလင်းရောင်ကအခန်းထဲမှာဖြာကျနေတယ်ဥယျာဉ်ထဲကငှက်ကလေးတွေဆိုးဆိုးစီစီအော်မီနေတာကိုကြားရတယ်စာအုပ်စင်မှာရှိတဲ့စာအုပ်အများစုကအိုရှိမားပြောခဲ့သလိုပဲဂျပန်ကဗျာစာအုပ်တွေကြီးပဲတန်ကာနဲ့ဟိုက်ကုကဗျာစာအုပ်တွေကဗျာဗေဒအကြောင်းအစီတွေကဗျာဆရာတွေရဲ့အထုပ်ပတ်တွေဒေတာသမိုင်းကြောင်းစာအုပ်တွေလည်းတွေ့ရတယ်ဂျပန်စာပေနဲ့ကမ္ဘာစာပေအကြောင်းစာအုပ်တွေစာရေးဆရာတူဦးချင်းစီရဲ့စာအုပ်တွေဂန္ဓဝင်စာအုပ်တွေရတနာစာအုပ်တွေဒရာမာစာအုပ်တွေလူမှုဗေဒသမိုင်းထုတ်ပတိတွေပထဝီစာအုပ်တွေလည်းတွေ့ရတယ်။လှန်ကြီးလိုက်တဲ့စာအုပ်တိုင်းစာအုပ်အဟောင်းနဲ့တင်းနေတယ်။စာအုပ်အဖုံးနှစ်ဖက်ကြားမှာနှစ်ပေါင်းများစွာငြိမ်သက်နေခဲ့တဲ့အသိပညာတွေနဲ့စိတ်ခံစားမှုတွေကိုခံစားရရှိနေရတယ်။စာအုပ်ရင်းတန်းတွေကိုရှုရှိုက်ပြီးစာအုပ်တွေကိုကျွန်တော်လှန်လို့ကြည့်ပြီးစင်ပေါ်မှာပြန်ထားလိုက်တယ်။နောက်တော့အဖုံးဒီဇိုင်းလှလှနဲ့ဘာတွန်းဘာသာပြန်ထားတဲ့ Arabian ညာများစာအုပ်အတွဲလိုက်ကြီးကိုဖတ်ဖို့ဆုံးဖြတ်လိုက်တယ်။အဲ့ဒီစာအုပ်အထူးကြီးကိုယူပြီးကျွန်တော်စာဖတ်ခန်းထဲထွက်လာခဲ့တယ်။ကျွန်တော်ဒီစာအုပ်ကိုဖတ်ချင်နေရကြပြီ။စာကြည့်လိုက်ကဖွင့်ကစားပဲရှိသေးလို့ဘယ်သူမှမရှိသေးဘူး။ခန်းနားလှပတဲ့စာဖတ်ခန်းထဲမှာကျွန်တော်တယောက်တည်းအေးအေးဆေးဆေးပဲ။မဂ္ဂဇင်းထဲမှာပါခဲ့တဲ့ဓာတ်ပုံအတိုင်းပဲ။အခန်းကကျယ်ပြီးတက်တောင့်တက်တာရှိတယ်။မျက်နှာချက်ကလည်းအတော်မြင့်တယ်။မကြာခဏဆိုသလိုပြတင်းပေါက်ကနေလေတွေဝင်လို့လာတယ်အဖြူအောင်လိုက်ကစားလေထဲမှာတွင့်သွားစီမှာ
ပင်လယ်အနက်အသက်ကိုရနေတယ်။ကျွန်တော်ထိုင်နေတဲ့စိန်ကျတဲ့ဆိုဖာကိုသဘောကျနေမိတယ်။ခေဟောင်းကဆန်နရာကြီးတစ်ခုလုံးကိုအခန်းထောက်မှာမြင်နေရတယ်။ဒီလိုပတ်ဝန်းကျင်နေသားတွေကြောင့်ကျွန်တော်ဟာတငယ်ချင်းတယောက်ရဲ့အိမ်ကိုရောက်နေရတယ်လို့ခံစားနေရတယ်။ဆိုဖာပေါ်ထိုင်ပြီးပတ်ဝန်းကျင်ကိုငေးကြည့်နေတော့ကျွန်တော်တခုတွေးမိတယ်။ဒီနေရာကကျွန်တော်တဘွားလုံးရှာနေခဲ့တဲ့နေရာပဲဆိုတာတွင်းတစ်ခုတည်းကပုံပေါင်းစရာနေရာလေးလိုပဲဒီလိုနေရာမျိုးလေးကိုကျွန်တော်ကလျှို့ဝှက်တဲ့စိတ်ကူးရင်စရာနေရာတကယ်ရှိနေတယ်လို့တောင်ထင်စရာမရှိတဲ့နေရာလေးလို့အမြဲတွေးနေမိတာကျွန်တော်အသက်ရှူမျက်လုံးမိတ်ပြီးတွေးနေမိတယ်ဒီလိုလေးနေရတာကကျွန်တော်ကိုနူးညံ့တဲ့တင်ကြိုက်တွေပေါ်ရောက်နေရတယ်လို့ခံစားမိစေတယ်ခရမ်းရောင်ဆိုဖာအဖုံးကိုကျွန်တော်လက်နဲ့ပုတ်နေမိတယ်နောက်တော့ကျွန်တော်မတ်တက်ထရက်လိုက်ပြီးစနေရရှိရဘက်ကိုလမ်းထလျှောက်သွားလိုက်တယ်။စနေရအဖုံးကိုဆွဲမလိုက်ပြီးကျွန်တော်လက်ချောင်းတွေကိုအဝါရောင်မိန်ဖြော့ဖြော့ခလုတ်တွေပေါ်တင်ထားလိုက်တယ်။ပြီးတော့ပြန်ပိတ်လိုက်တယ်။ပြတင်းပေါက်နဲ့နီးတဲ့လမ်းတစ်လျှောက်ကစပြစ်သီးပုံစံကော်စောကိုနင်းပြီးရှေးဟောင်းဖွင့်ပိတ်ခလုတ်ကိုစမ်းကြည့်နေမိတယ်။အောက်ထက်မီးခလုတ်ကိုဖွင့်လိုက်ပိတ်လိုက်လုပ်ပြီးနံရံပေါ်မှာချိတ်ထားတဲ့ပကြီကားတွေကိုကျွန်တော်ကြည့်နေမိတယ်။နောက်တော့ကျွန်တော်ခုနကလာတဲ့ဆိုဖာစီပြန်လာပြီးတော့အာရေဗီယန်ညများစာအုပ်ထဲပဲအာယုံဆိုင်နေလိုက်တော့တယ်။နေ့လယ်ရောက်တော့ဥယျာဉ်နဲ့မျက်နှာချင်းဆိုင်ရှိတဲ့ဝရန္ဒာကိုထွက်ထိုင်နေ့လယ်စာဘူးနဲ့ရေဘူးကိုထုတ်ပြီးစားလဲ။ခေါင်းပေါ်မှာငှက်မျိုးစုံပြန်လုံနေတယ်။ငှက်တွေဟာတပင်ကနေတပင်ကိုကူးလိုက်။ရေကန်သားသွားပြီးရေတောက်လိုက်လုံနေကြတယ်။ကျွန်တော်အရင်ကမမြင်မှုတဲ့ငှက်တွေလည်းအများကြီးပဲ။ကြောင်ညိုကြီးတစ်ကောင်ရောက်လာတယ်။အဲ့ဒီကြောင်ကြီးရောက်လာတာကငှက်တွေကိုသွားတော့လို့အချက်ပြလိုက်တယ်လို့ဖြစ်သွားတယ်။ကြောင်ကြီးကငှက်တွေကိုစိတ်မဝင်စားတဲ့အောင်ပုံစံမျိုးပြနေတယ်။နေရောင်ထဲမှာပြင်းကျောဆန့်ရေးကိုသာအလေးထားနေတဲ့ပုံနဲ့ဒီနေ့ကြောင်ပိတ်တာလားလို့စားကြည့်တဲ့ထဲကစားဖက်ခန်းကိုပြန်ဝင်ကျောပွဲကိုအောက်ချနေတော့အိုရှိမားကမေးတယ်။မပိတ်ပါဘူးလို့ကျွန်တော်စကားလုံးကိုတေချာရွေးချယ်ပြီးပြန်ဖြေလိုက်တယ်ကျွန်တော်ခဏလောက်အနားယူဖို့ဆုံးဖြတ်ထားလို့ပါ။ကျောင်းကိုပြန်မသွားချင်တာလားလို့သူကပြောပြန်တယ်။အဲ့ဒီလိုထင်တာပဲ။အိုရှိမားကကျွန်တော်ကိုစိတ်ဝင်စားနဲ့ကြည့်တယ်။မင်းကထင်တာပဲရှိသေးတာလား။ကျွန်တော်ကျောင်းပြန်သွားဖို့ညှင်းနေတာမဟုတ်ပါဘူး။ကျွန်တော်မသွားဖို့ကိုဆုံးဖြတ်ထားလို့ပါ။တော်တော်တည်ငြိမ်တာပဲ။ကျောင်းမတက်ဖို့ကိုကို့ဘာသာကိုဆုံးဖြတ်လိုက်တယ်ပေါ့။ကျွန်တော်ခေါင်းလေးပဲညှိပြလိုက်တယ်။ကျွန်တော်ဘလို့ပြန်ဖြေရမလဲဆိုတာမသိတော့ဘူး။ပလေတိုရဲ့ The Banquet ကျမ်းထဲကအရစ်စတိုဖိန်းရဲ့အဆိုအရဆိုရင်ရှေးခေတ်တုန်းကလူတန်းစား၃မျိုးပဲရှိခဲ့တယ်လို့ဆိုတဲ့အဲ့ဒီအကြောင်းဖတ်ဘူးလားလို့အိုရှိမားကပြောတယ်မဖတ်ဘူးခင်ဗျဟိုရှေးခေတ်အစောပိုင်းမှာလူဆိုတာယောက်ျားရယ်မိန်းမရယ်လို့၂မျိုးတည်းရှင်းရှင်းလင်းလင်းရှိခဲ့တာမဟုတ်ဘူး၃မျိုးရှိခဲ့တယ်ယောက်ျားမိန်းမဒါမှမဟုတ်မိမဆိုတာရှိသေးတယ်ဒါကိုနောက်တနည်းပြောမယ်ဆိုရင်တော့လူတစ်ယောက်ဟာအမျိုးသားနှစ်ခုနဲ့ပေါင်းဆက်ဖွဲ့စည်းခဲ့တာလို့ဆိုလိုချင်တာပဲလူတိုင်းဟာဒီလိုဖွဲ့စည်းခံရတဲ့အတွက်အလွန်ပျော်ရွှင်ကြတယ်ဒီအကြောင်းကိုလည်းလုံးဝမစဉ်းစားကြဘူးဒါပေမဲ့ဖျားသခင်ကဓာတ်နဲ့အလေတက်တက်ကိုပိုင်းခြားလိုက်တယ်အဲ့ဒီတော့ကဘာကြီးမှလူယောက်ျားလူမိန်းမဆိုပြီးနှစ်မျိုးပဲခြံခဲ့တော့တယ်အဲ့ဒီနောက်ပိုင်းမှာတော့လူတွေဟာသူတို့ရဲ့ပျောက်ဆုံးသွားတဲ့ခန္ဓာကိုယ်တစ်ပိုင်းကိုလိုက်ရှာကြတော့တာတဲ့ဘုရားသခင်ကဘာလို့အဲ့ဒီလိုလုပ်တာလဲလူကိုနှစ်ပိုင်းခွဲလိုက်တာလားဆိုလိုချင်တာကိုသဘောပေါက်တာပဲဘုရားသခင်ဟာနားလည်ရခက်တဲ့နီလန်းတွေနဲ့အလုပ်လုပ်တယ်ဘုရားသခင်ရဲ့အမျက်ဒေါသဆိုတာရှိတယ်လွန်ကဲလွန်းတဲ့ဝိညာဏဝါဒနဲ့အစရှိသဖြင့်ပေါ့ငါထင်တာကတော့တစ်ခုခုအတွက်ကြီးမားတဲ့အပြစ်ကိုပေးတာပဲထင်တယ်သမားချင်းမြတ်တဲ့မှာလဲပါတယ်လေအာရန်နဲ့အေဝါနဲ့ရေတကွန်အစရှိသဖြင့်ပေါ့လေမွေးရပါမကောင်းမှုတွေပေါ့မှန်ပါတယ်မွေးရပါမကောင်းမှုတွေပေါ့လို့အိုရှိမားကသူ့ခဲတံကိုလက်ကလေးနဲ့လက်မကြမ်းမှာဟိုးလက်ဒီလက်လှုပ်ရင်အလေးချိန်စနေတယ်လို့လှုပ်ရင်ပြောတယ်ဘာပဲပြောပြောငါပြောချင်တာကတော့လူတွေဟာတယောက်တည်းနေဖို့ခက်ခဲတယ်ဆိုတာပါပဲကျွန်တော်စာပတ်ခန်းနဲ့ပြန်ရောက်တော့လူနောက်အပူဟဆန်ဆိုတဲ့အခန်းကိုပြန်ဖတ်တယ်ကျွန်တော်စိတ်ကတော့ဒီစာအုပ်ရဲ့အပြင်ကိုရှောက်လို့နေတယ်
ယောက်ျားယောက်ျားမိမနဲ့မိမမိမတို့စီပေါ့